တော်လည်းမကောင်းတချို့ကကောင်းတယ်မတော်ဘူးတချို့ကကျတော်လည်းမတော်ဘူးကောင်းလည်းမကောင်းဘူးသက်သက်မဲ့လက်ကပြက်စီးသွားလို့အဲဒါကတော်ဆိုတဲ့စကားလုံးကတော်တော်အရေးပါရောက်တယ်လို့ကတော်တာပြောတာလားဘိုးတော်ဆရာတော်တော်ဝင်တယ်အဲတော်ဆိုတဲ့စကားလုံးသိကြမှတ်ဆရာတော်ပါဠိတော်သုတ်တော်အဲဒါပဲဒါသုတ်တော်များတော်ဆိုတဲ့စကားလုံးတော်တယ်တော်တယ်မကောင်းဘူးကောင်းတယ်မတော်ဘူးတော်လည်းတော်လည်းကောင်းတယ်ကောင်းတယ်ဒါတော့ပြောစရာမရှိတော့ဘူးမေတ္တာတော်ဟောဗျာတမစိတ်တက်တော်မေတ္တာတော်မေတ္တာခါတော်နေ့ဝါဇုလမင်းနေ့မှာဓမ္မစကြာခါတော်နေ့ဒီနေ့ကျမှမြတ်စွာဘုရားတရားဟောတယ်ဟေးတော်တော်တော်ပြောနေရောက်ကြပြောနေနေဒီမှာတရားဟောနေနေလေအဲ့တော့တရားဟောတရားတော်တန်ခါတော်တော်ဆိုစကားလုံးဓမ္မစကြာအခါတော်နေအခါတော်နေလို့ပြောရတယ်တမန်အခါတော်ရှိနေတာပဲဘာလို့လာစံတည့်ရနေတော်တာဓမ္မလာပြီနေရောက်ကြမှာဓမ္မစကြာအခါတော်နေတော်ဝါဇုလာပြီပြီးသွားတော့ဘာကောင်လာပြီနေအဲ့လာပြီနေကြမှာမေတ္တာအခါတော်နေဟောဒီနေ့မှာမေတ္တာတရားမေတ္တာတို့ဟောတယ်မေတ္တာနဲ့ပတ်သက်တာကိစ္စဝိစ္စတွေရှိလာတယ်เนาะဝါကောင်တော်သလင်းတော်သလင်းလာပြီနေကရုဓမအခါတော်ငါးပါးသီလကိုအဓိကသူလုံးနေတာပြည့်တဲ့ဇာမပဲမကောင်းတဲ့လုပ်ငန်းလုပ်နေတာဒါသူသီလရှိတယ်သီလရှိတယ်သာတော်ထူးဆန်းတယ်ဓမြာကြီးတယောက်ပေါ့ဘုန်းကြီးကြည်ပါပြီအဲ့တော့60လောက်89လောက်ရှိပြီဓမြစီကြီးကတော့ထူးဆန်းပုတ်နေတွေ့တယ်သူအလွန်စွမ်းတယ်သူရွှေတွေဘယ်နှပိတ်သာလောက်သူရခင်မှမသိဘူးတခုမှမရှိတော့ဘူးလေလူယိုကြီးအဲ့ဒါတဏီသားမှာတယုံမအိမ်တိမ်ဘူးသူဒီဘုန်းကြီးကြောင့်တဲလိုက်ပဲဘုန်းကြီးဆွန်းနေပါလေကဘုန်းကြီးနဲ့မသိဘူးဘုန်းကြီးကြောင့်ဆွန်းနေပါလေကအဲ့ဒီယွာဆိုတော့ယွာကူယွာတခုပေါ့အဲ့ဒီမှာရွှေအပေါင်းခံတယ်တေယုံမလေးဒီအပေါင်းခံတယ်အမရွှေဘယ်လောက်သူသိတယ်ရွှေဘယ်လောက်ရှိမှသူသိအဲ့ဒါဆိုတော့အဲ့ဒီအိမ်ဒိန်ကိုဂဲနဲ့ပေါက်လိုက်တယ်ဂဲနဲ့ပေါက်လိုက်လို့အဲ့ဒီအိမ်ကဂဲကြော်ကျသွားပြီဆိုရင်သူအဲ့ဒီအိမ်ကိုဓမြတိုက်ပြီဒုံးဆိုအတန်ကြားတယ်သူပြန်လာခဲ့တယ်သူတခုနော်အဲ့ဒါပြီးတော့အဲ့ဒီအိမ်ထဲဝင်လိုက်တယ်တကားတွေကုန်ပွင့်သွားတယ်ဆရာတော်ကကိုရင်လေးလေဦးစင်းအဲ့တကားတွေကုန်ပိတ်လိုက်ရေးအကုန်ပိတ်တော့တဲ့ခတ်တော့တဲ့ခတ်ပြီလားခတ်ပြီဆိုလက်လေးလိုတော့ခါတော့ proper ဆိုတကားတွေကုန်ပွင့်သွားအဲ့ဦးစင်းဟောဓမြဘူကြီးမှမသိဘူးဒီစစ်ပင်သားဒီနာစစ်ပင်ဆိုဒီနာအခုတော့မြောက်တကူစစ်ပင်သားအော်စင်ချီရတို့စစ်ပင်တို့ဒီနာဓမြကြီးအဲ့ဒါသူအဲ့လိုမျိုးအိမ်ဝင်သွားလိုက်ဆိုအဲ့မိမပေသီးတက်ယောက်ျားရှိမရှိသူတိကြတော့မသိဘူးပေါ့ခလေးလေးရတယ်တွေ့တယ်ဆိုတော့အိမ်တော်တယ်မှန်းတိကြသွားဒါအဲ့မိမတခုလုံးပေါ်နေတွေ့မှချောရတယ်ချောရတာလေအဲ့တော့အဲ့ပစ္စည်းတွေကို तू ကခိုးတော့ခိုးတော့ခိုးတယ်လူမသက်အောင်အရက်မသောက်အောင်ကာမေသူအဲ့သုံးကန်ထိန်ရတယ်တခိုးနော်အဲ့ဒီမိမတော့ तू ကခွာမလို့ကတော့ပါရဲ့အဲ့မိမနဲ့ကတ်လိုက်တာ तू ရှိမှရှိထားတဲ့အဆောင်ချောက်တွေဖာဖာလို့အဲ့လိုဖြစ်သွားတာဟာမတော်ရင်မစွမ်းတော့ဘူး तू မစွမ်းတော့လူတွေကနိုးတာအတန်ကြီးကြားသွားပြီအဲ့ဒီအချိန်မှာအဲ့ဒီမျိုးသမီးကဒီမိမအပြူလားအိုလားမသိပါဘူးမုတ်ဆိုးမလားတခုလားမသိဘူးဒါသူတိချာတိချာမသိဘူးတဲ့အဲ့မိမကသူမတော်မတရားကြင့်ကြံမလို့စိတ်လေးပေါ်ယုံရှိသေးတယ်ဟာသူ့ရဲ့အဆောင်ရှောက်တယ်ကောင်ကသူတိတယ်မရှိတော့ချက်ချင်းရွှေတွေပြန်ယူတော့အဲ့နောက်ဆုံးမှဘယ်တော့မှမခိုးတော့ဘူး तू မရတော့ဘူး तू ကာမေသူမိစ္ဆာဆရာဆိုတဲ့ဆရာက तू ထိန်တာတော့ဆရာတီလာဒါတော့ तू မကျူးလွန်သေးဘူးပြက်ဟိုကြံစီုံမရှိသေးဘူးမစွမ်းတော့အဲ့ဒီသူမစွမ်းတော့အဲ့ရောလေအဲ့ဒါနဲ့ပဲဒီကငါတော့တူးမလို့ချောတော့မျက်စိလည်းမြင်နေတယ်အမလို့လှတာဖွင့်ဦးလားအဲ့ဆက်သူပင်မန်းပြီးအဲ့နေတော့ဘလို့မယောက်ျားလည်းမရှိဘူးပေါ့ဒါသူတီလာစောက်တည်ထားတယ်လူတွေတတ်နေတယ်မဟုတ်တီလာဆိုအဲ့လိုမဟုတ်ဘူးကိုစောက်တည်တဲ့အရာလေးကိုတခုတည်းပဲကျွန်တော်မင်းတို့ဇော်လင်းဥဒုက္ခရိုက်တဲ့တွေးပြီးသားတပါးတီလာသူသခိုးလေဒါသူကိုမိမတော့တထေးမှာသူနဲ့ညာသူမမယူးလေ
တချို့တချို့အရာမျိုးရှိတယ်တခုတခုတွေပဲအဲ့လိုဖြစ်ရမသီလားအာလာပြင်းနေယူလိုက်အဲလာစမ်းရှင်းနေယူလိုက်ကျောင်းနေမှာယူလိုက်ဒါရောမလို့အမေတော်တင်လာကဒါနကလည်းတခါတလေသီလကလည်းဓမ္မရာအချီဓမ္မရာယူလိုက်တာမညီမြတဲ့ရန်ရာတွေကိုကျင့်သိက္ခာစိတ်ဆွဲရတဲ့ဖြင့်ငငယ်ရရခဲ့အဲ့တော့တခိုး900တခိုးတွေစိုးလဲစိုးဝင်ရတယ်ဆိုများလုံးအကြီးတော့ဟိုကလူထောင်သောင်းလိုက်တတ်တာပဲထွက်ပြေးလာတာဒါဒီနေ့သီလဆိုလို့ဂရုဓမ္မအခါတော်နေ့တော်သန္ဓေလပြည့်နေ့အတွက်ချုပ်တင်ပြောခဲ့တယ်စာရီတခိုးတွေပြရတော့ထွက်ပြီးတော့ဟိုမှာဓမေစရီကျောင်းနဲ့ရောက်လာတယ်ဘောရှင်မြတ်ကဲပါဖေဟာဆိုကြည့်လိုက်တော့မကဲနိုင်ဘူးသူက900ဟိုမှာလူတောင်းနဲ့ချီကဲစရာမရှိဘူးတကားလဲရှင်မြတ်ရမ်းတာလေရှင်မြတ်တကူရှိတယ်တကူရှိတယ်မကဲနိုင်ဘူးမင်းတို့ကတတ်လို့သေးရမှာမင်းသူများတတ်ခါတာများပြီမကဲနိုင်ဘူးတဲ့လူတွေကထင်တာရမ်းတာဆိုရင်ကဲနိုင်ပဲအဲဖုန်ကြီးနည်းနည်းတကူရှိရင်ကဲနိုင်မှာဆိုသူကသူဘာလဲမိုင်းမုန်းဆယ်ကြီးထွက်လာတယ်မင်းတို့အကုန်ကဲဖို့လက်ပြန်တောင်းနေသံတော်စားဗုဒ္ဓဘာသာခေါ်တာဘာလဲအကုန်လက်ပြန်ကိုယ့်အကူမကျင့်မဲနဲ့လေသူများသူလိုချင်းလေသူ3လ3နှစ်3လမင်းတို့က3နာရီတော့မှတရားမထိုင်ဘူးလေပြောလို့တော့မကောင်းမင်းကငါတို့ကဘုဇင်တရားကိုနှစ်40ပို့တယ်မင်းကခုမှလာပြီးတော့ငါ့ကိုတကူလာတောင်းတယ်မင်းကိုယ့်ကိုစဉ်းစားကြည့်လေဖះပြဖို့တဲ့၄သိန်းချင်းကဘာတိုင်းကြားတယ်ကျွန်တော်ပေးပါဆိုလို့မရဘူးလေကိုယ့်ကိုစဉ်းစားလေအဲ့ဒါစဉ်းစားလေအဲ့တော့ဖုံးမဟိုတပည့်တယောက်ကအကောင်ကြီးတကောင်ရဲ့ပီရင်ဖြစ်နေတယ်ပေါ့ငငယ်ဘောသူကိုယ်တော်ဖုံးမစရဘူးသူကလည်းဖုံးဆိုကြောက်နေတယ်အကောင်တကောင်သားရောက်သွားခါကျတော့ရှိသမျှလူတွေအကုန်လုံးကဟာဝိုင်းတောင်းတော့24နိုင်ဖုံးလာနေတော့သူလည်းစိတ်ညစ်သွားတယ်အကိုဆရာတော်ဘုရားလေငါကွာလို့ဆရာတော်တော်ဖုံးမစရဘူးတချို့တိုင်းမှုတွေပဲသိတယ်လို့ရှိတယ်မဆက်ဘူးကိုကပေးခဲ့ကျွေးခဲ့ဘူးတယ်ငငယ်တော့မဆက်ဘူးဘောသူတို့မှကိစ္စဝိစ္စများနေကြားရင်ဖုံးတယ်မှကြားလန့်ဖုံးတယ်မှကြားတယ်လန့်မကန်ရဲတော့တောင်းမှလူကများတယ်အဲ့လိုဖြစ်တောင်းဖို့ပဲကိုယ့်ကိုကြိုးစားဖို့လမ်းမရှိဘူးတောင်းဖို့ပဲအဲ့ဘာပါလဲတပည့်တော်သက်ကယ်ပါလို့မင်းတို့ကကယ်လို့မရဘူးကယ်စရာတခုတော့ရှိတယ်တီလာယူဆိုတော့တခိုးတွေလူသက်တယ်ရက်တော့တယ်ဓမြတိုက်တယ်ခိုးတယ်ကျွန်တော်ဘာတီလာမရှိဘူးလို့အခုတရင်ကအခုတထိုင်နဲ့ယူမယ်တခုတော့ရှိတယ်တဲ့အဲ့ဒီယူတဲ့သီလမှာမေတ္တာအထွတ်တတ်တယ်ဒီနေ့ဒါပြောကြတယ်မေတ္တာအခါတော်နေဘာလို့ရမလဲလဲမေတ္တာအထွတ်တတ်ကိုယ်ဝသီလရတော့မဟုတ်မေတ္တာသကတိနာစေတ္တာသဗ္ဗဘာဏဗုဒ္ဓိပရိတော်နိုးနိုးနိုးလိုက်သတ်မဲ့သူတွေအဲ့ဒီလူတွေပုံမှာလုံးဝအမုန်းတရားမရှိအောင်အဲ့ဒါတော့လို့တယ်ဆရာတစ်ခါတည်းတွေ့သားပဲမင်းတို့တနက်ငါပြစ်လိုက်ငါမင်းတို့မှမမုန်းထားတာလေမင်းတို့ကငါမမုန်းတာပြမင်းကဘာမှမုန်းတရားမပြမင်းကြည်စံမထွက်ဘူးလို့ပြောရတယ်ရှင်းရှင်းလေးပဲလိုလိုလေးပဲမင်းကအမုန်းတရားမရှိထားဘူးအမုန်းတရားမရှိတိုင်းမထွက်ဘူးကြည်စားမှားနေတယ်အဖွားကြီးတယောက်ကမနဲ့အစိုးကြီးကြရင်၃နာရီဆိုပုံမှန်ထပြီးတော့ပိတိရွတ်ဖျက်ရခိုးတာဘင်းနာချင်းရံကောင်တခိုးတဒီဖွားကြီးကမီးရဘယ်အောင်လဲနေထွန်းပြီဆိုတော့ဒီကောင်ကတခိုးကပြန်လာရင်လူသိတယ်လေဒီဖွားတော်ကွာဒုက္ခပါပဲမတည့်ဘူးတယောက်ကတကူတယောက်ကမေတ္တာရှင်အဲ့တော့အဲ့ဒါနဲ့ပြောလဲဆိုတော့ဘာလုပ်လဲဆိုတော့အဲ့ဒီဘွားကြီးက3နာရီကျရင်ချက်ကလေးကတွန်းတယ်သူချက်ကဘွားရဲ့နိုးပြီနိုင်မရှိဘူးစမတတ်ဘူးတတိယဘွားကြီးထဩဒီချက်ကလေးကြောင့် तू ကအချိန်မှန်နိုးတာပဲဆိုအဲ့ဒီတကူကချက်တတ်ပြီးတော့ခစားပလိုက်ဒါပေမဲ့ဘွားရဲ့သူ့ချက်ကလေးပျောက်သွားမှတည်သွားမှတတ်သွားမှမသိဘူးချက်ကလေးတွေ့လူတွေပြန်လာပါစေပို့ပါစေမြစ်တာဆိုအဲဒီမြစ်တာကထောက်လျှောက်ပဲပုံမှန်တိုင်းပဲပို့တော့တလောက်လောက်ကြတော့အဲဒီကောင်ချက်မွေးတွေပေါက်လာသူ့ရဲ့မြစ်တာစွန့်အားကြောင့်အဲဒီမှာကောင်ကြောက်သွားကြောက်သွားတော့မှအဖွားကြီးသိအောင်ဆိုပြီးတော့အောက်လန်းဆရာကြီးနဲ့ဘေးရင်ဆရာဓာတ်ဆရာနတ်ဆရာနဲ့အဲဒီအဖွားကြီးကိုဆေးနဲ့ဓာတ်နဲ့တိုက်မယ်ဆိုပြီးသွားလို့တော့အောက်လန်းအဲဒီဆရာကြီးကငါမစွန့်ဘူးတဲ့သူခြေပြားနဲ့ဆံပြားမှာမေတ္တာဓာတ်တွေလွှမ်းနေတာပြီးတော့ငါမစွမ်းဘူးလေငါအင်းနေမစွမ်းဘူးတွေ့လားအမိုးမရှိတာဖြစ်ခြင်းကြောင့်ဘယ်ကြည်စံမှမပေါက်ဘူးမစွမ်းဘူးလေငါတခုတော့ရှိတယ်စွမ်းစရာအဲ့ဒီဘွားကြီးရဲ့နှလုံးသားထဲမှာရှိတဲ့မေတ္တာဓာတ်တွေပြဲသွားရင်တော့မစွမ်းမယ်တဲ့ဟာငါမလုပ်နိုင်ဘူးလေသူငါအင်းနေမစွမ်းဘူးတဲ့ရှင်းရှင်းလေးပဲတခုတော့အကြံပေးလိုက်မယ်ကွာမင်းအဲ့ဒီဘွားကြီးရဲ့ဒီနေ့ချိန်ဒီမင်းပေါ်တော့လကောက်
ကျက်ကလေးတော့ပြန်လာပါကျက်ကိုတတ်တဲ့လူလည်းမဖြစ်ပါစေနဲ့ तू ကဖြစ်နေတာဖြစ်ရောမင်းအဲ့ဒီအဖွားရဲ့မြတ်တတ်တာကိုအောင်လောက်ရလိမ့်မယ်အကြံပေးလိုက်ဘယ်လိုလုပ်မလဲအဲ့အဖွားရဲ့တည်သွားတဲ့ချက်နဲ့တူတဲ့ချက်လိုက်ရှာရေးလိုက်ရှာတွေ့အဲ့ဒီချက်ကိုတတ်လိုက်အထဲတဲ့ကလီစာတွေထုတ်အရေးအခုနအမွှေးလေးနဲ့အရေးကုန်လေးဒီတိုင်းထားပြီးတော့အဲ့ဒီချက်ကအထဲကကလီစာတွေထုတ်ပြီးတော့အဲ့ဒါတွေအယုတ်ကလေးလို့လုပ်ပြီးတော့ဖျားစင်ပေါ့အဖွားရဲ့မရှိကုန်တင်ထားအဲမြစ်တာပို့တကွာလုံးမှာတတ်တော်လေးမြစ်တာပို့ပြီးတော့ကြီးစီတတိလေးကိုဟဲတားလေးဘေးရောက်နေဆိုလှမ်းကန်ကမှာတေးနေတဲ့စိတ်ဆိုးသွားအဲ့မှာငါချက်တတ်တဲ့သူတွေငါချက်လို့တဲ့သူအဲ့မှာတော့အဲ့မှာတော့အဲ့မှာအယုတ်တန်တဲ့လောက်တော့တာဖွားကြီးအဲ့ဒီကောင်ရဲ့ခန္ဓာကိုယ်ကျက်မှုကြီးအကုန်ကွာကြသွားတယ်တကယ်ဖြစ်ပျက်ခဲ့တယ်အဖြစ်ပျက်ပါ Okay တကယ်ဖြစ်ပျက်ခဲ့တယ်ဖြစ်ပျက်တယ်မေတ္တာရဲ့စွမ်းအားမေတ္တာရဲ့စွမ်းအားအဲ့ဒီလိုတခုမေတ္တာတက်ပြည့်သွားတဲ့အခါမှာအေးခုနကတော့ချက်မွေးတွေပြုတ်ကျသွားတယ်။မအောင်မေရွှေဦးတက်တဲ့မှာကိုရင်လေးတွေက1341လောက်ကတရားလိုက်နေတဲ့အခါမှာအယုတ်ကြီးတွေနဲ့ကရင်ကြီးရက်ကရှိရှိလူမယုတ်ကြီးဒါပေသည့်သူ့နားကိုသွားထိုင်လိုက်ရင်အေးပြီးတော့ဘလို့လည်းမသိဘူးနှွေခေါင်ငင်ကြီးတကူးလာကြီးချွေးတွေတန်နေဖြစ်နေသူကအေးမြတော်တဲ့တမင်ဖုန်ကြီးနဲ့ထူကြတယ်တမဆရာတော်ဥနာရာတော်ဦးဇာတော်တွေကဥတို့ဥတို့ချိတယ်ဖုန်ကြီးဖုန်ကြီးကဝတ်သနာလုပ်နေတာဒါ तू ကတော့စာမတက်ဘူးတရားတော်ဆရာတော်ကြီးချိန်မှလာတယ်နှစ်ယောက်တွေ့တယ်ထူထူရှားတွေ့တယ်ကိုရောအဲ့ဘာတော့ရှိသေးလားမသိပါဘူးပြေတော့ဘာတော့မှတရားဟောတယ်ဒါတခါတည်းရန်နဲ့လူမိုက်တော်လူတယ်ဗျလူမိုက်တော်လူတယ်လောကကြီးရတယ်အဲ့ဒီဥပောသနာကဘာဖြစ်တယ်ညာဖြစ်တယ် ਨੇ တချို့ဖုန်ကြီးများတချို့လူသားများပြောရင်အဲ့ဒီအဘကလာထိုင်လိုက်တယ်အဲ့ဒီဘုံကြီးကငါသိကြည့်ရင်ငါသိချက်တယ်တခေါက်မှပြောတယ်အဲ့ပွဲမိသေးမိသေးပဲ तू ပြောရင်မိသေးတရားကြောင့်မဟုတ်ဘူး तू လူမိုက်ဖြစ်ခြင်းကြောင့်အဲ့လိုပဲပြောအောင်ရှိသေးတယ်ကျန်တဲ့သူဘာစကားမဟာရတော့ခုရှိသေးလားမသိပါဘူးအဲ့တော့ဆရာတော်ကငငယ်ကိုရင်လေးတည်း तू ချက်တယ် तू အနှစ်30ကျော်တရားတွေပတ်ရှာခဲ့တာဒီအောင်မရှိဘူးဆရာတော်ဘုရားကြီးရှိအရောက်ပါကိစ္စကြာသွားတော့ဆရာတော်သိချက်တယ်သူကအဲ့ဒီတယောက်ကခုနကတော့အယုတ်ကြီးနဲ့လူတယောက်နှစ်ယောက်တပြင်းလူတွေလည်းတရားတွေတော့ဟောတယ်တရားတွေတရားသင်တယ်လာတဲ့ကြလူတွေရောဘုန်းကြီးတွေရောဘုန်းကြီးပါ60လောက်အဲ့ဒီလူနှစ်ယောက်ကိုဆရာတော်စွန့်စွန့်မြေမြေသူတို့ဆရာတော်ရဲ့ဗီရင်လေးလက်ခဏနေပါတတ်တော့အဘအထွန်းအာကြောက်ဆရာကြီးတကယ်ကြောက်ဆရာကြီးပဲအော်လက်မတင်းဖို့ဆိုတာအဘလူသက်တဲ့လက်မလက်ဘုပ္ပသနာတော့လုံနေတယ်အဘလူသက်တဲ့လက်ကြီးပဲဟုတ်ခဲ့တယ်အကျိများဆိုတတ်ခဲ့တယ်သေတံကြပြီးသားအောင်စရာကောင်းနော်24နှစ်သားမှာသေတံကြတာလူမိုက်ကိုရရှိပါလေပြေးမှာကိုရရှိသေးလားမသိဘူးအဲ့တော့လူသက်သမားကြီးဖြစ်ပြီးတော့9ယောက်6ယောက်ကသေတံပြေးလိုက်မနေ့က12နာရီနဲ့9မိနစ်ဒီနေ့သူနေ့တရားရဖို့ကံပါလာတော့ဒီနေ့သူ့နေမှာတည်တံပြီးတော့မယ်ဆိုတော့အဲ့ချိန်တော့ sparkling စပေါ်တယ်တဲ့သူပြောတာ1958ခုနှစ်အဲ့ sparkling ဟောထောင်မူကြီးနဲ့ဆရာဝန်ကအေးမောင်ထောင်ဘာစားကျင်လဲဆိုတော့ကျွန်တော်ဓမ္မောက်ကြီးစားကျင်တယ်တဲ့သူကရည်စရာပြောသေးတယ်ဓမ္မောက်သုံးတို့ဝယ်တယ်တဲ့ရဲမြန်သေကန်နီးလူရှိရအောင်စားတယ်တဲ့အဲ့ဘာပြောတာရှေ့ရှေ့ငါလည်းအဲ့လိုဆက်ရဝေးဒါမှမဟုတ်သုံးလို့ဝယ်တယ်ရဲနေရကတထုတ်စီစားသူ့တထုတ်ကျွေးတယ်နောက်ဘာသာစပါကလင်တောက်ချင်တယ်စပါကလင်ကသုံးပလင်ဒါမှမဟုတ်သုံးတို့ရဲတွေကတော့မိမိရှေ့ရှေ့စားတယ် तू မစားနိုင်ဘူးတို့ချက်သေးတော့မှာလေနောက်7မိနစ်မိနစ်ဆိုသေးတော့အန်ဒါမှမဟုတ်လေးတက်လုံးစားရစပါကလင်တောက်မစားတော့ဘူးဗျာဆိုတော့ကတော့ဗျာဘောင်းမီရပါပါလေဆိုအဲ့ဘောင်းမီပါပါလေနှကောင်းထဲကိုထိုးရင်လေထွက်တယ် तू တက်လို့မရသူ့ရဲ့ဒီသေတံပေးမဲ့အခန်းထဲရတယ်ဘာနေရမှာမှဘာမှမရှိဘူးဆိုအဲ့ဒီအခန်းထဲမှာသူ့ခဏထားလိုက်တယ်ထားပြီးတော့မကဘောင်းမီပါပါလေးတကောလုံးချက်ထားလိုက်တယ်ဆိုဒီကိုယ့်အကူလဲဘင်းကိုဆွေးချွချသိမှဆိုလို့အဲ့ဒီမှာဖားရွှေကျော်ဆရာတို့အသက်80ကျော်မင်းတို့မင်းရလဲကွာရုပ်ကလေးသဏ္ဍာန်ဖိုးဆရာတို့ရဲ့ငိုးနေတယ်သူတို့ချပေးတော့မှလေ12နာရီလဲကျော်သူ့တီလာပေးငါ့ဘာတီလာပေးတယ်မြန်မာတွေကစိုးတော့မစိုးဘူးနော်တေတော့တေမယ်တီလာလေးနဲ့တေသွားရင်ဘဝကောင်းအောင်ဆိုရအစိုးကရွေးတကယ်အင်္ဂလိပ်ခေတ်တည်းရှိခဲ့တာနော်
သူငါဆရာတော်ဖက်တက်ဆိုင်ရဘာသာတစ်ခုနဲ့ခေါ်ပြီးတော့သူတီလာပေးမင်းကွာနောက်ဘဝဒီလိုမချုံအောင်ကွာငငယ်ရွယ်လေးနဲ့ကွာ double mother case ကအချိန်ချင်းတက်နှစ်ပြန်တက်လို့မသိမချင်းအဲ့ဒါနဲ့ဘာထောင်းဘလို့မောင်းထောင်းပေါ့အတူသေးတယ်ပြီးတော့မယ်ဆက်နိုင်အတိပြီးသွားပြီဆရာကြီးကတီလာပေးပြန်တော့ငိုးလို့ငါလည်းဘလို့ကံလည်းမသိပါဘူးဒီသေးတယ်ကျိုးမိန်ကောင်လေးကြီးအဲ့ဒီဟိုနေတော့ဒီဖားရွှေကျော်တို့နတ်တလင်းတို့ဇီုံတို့ဆရာတော်သာသနာပြုခဲ့တဲ့နေရာတော်တော်ကောင်းသွားတယ်အခုတော့အရေးခင်းနေပြတ်တက်အလွန်လက်ရင်တဲ့သူတွေအဲ့ဒီလူမိုက်တော်ကိုဆရာတော်သာသနာပြုခဲ့ပြီတော်ဆော့အလွန်လက်ရင်တယ်ဘလို့လက်ရင်လဲဆိုသူတို့ရဲ့ဗီဇကိုပေါ့တော်တော်ဓာတ်သွေးနေတာမနဲ့စိုးကြီးအဲ့ဒါမှမနဲ့မတယောက်ကရှာရှိဟဲ့နေရာလဲမနဲ့စိုးကြီးဓာတ်သွေးနေဟာဘာဖြစ်တာဆိုဇက်သူထိုးတာထိုးဖို့ဆိုသေးသွားတယ်အဲ့လိုမြင်သမားတွေသူတို့ရဲ့ဗီဇကအဲ့လိုဖြစ်လေလူပြန်သက်အဲ့လိုကြီးအဲ့လိုဖြစ်နေလားဆိုဒီနေရာကိုဆီတော့ရောက်အောင်သာသနာပြုခဲ့တယ်သူတို့လည်းအောင်လဲအောင်အဲ့ဒီဘာထုံအဲ့ဇာတိသားအလကားနေတတ်နေဆိုသူအဲ့လိုမျိုးသူများတွေလက်ရင်နေတဲ့သူတွေဖြစ်ချင်းကြောင့်တေးတန်ပြန်ခံတော့ဆိုတော့တီလာလေးပေးတီလာလေးယူပြီးတော့ဘုံရပြန်သွားအပြန်သွားတဲ့ချိန်ကမှနားထဲမှာတန်ဖို့ရိထဝိသင်းစဒေါ်ရသင်းစသတ်တကီလို့အဲ့ဒီထောင်ထဲကလူတွေကအဲ့ဒီနေ့အဲ့တပြိုင်နဲ့တံပုတ်တွေတချင်းတံပုတ်တွေခါတာတွေယွတ်နေကြတယ်ထူးဆန်းမှုအဲ့တော့ဆန်းနေနိုင်ငန်းမနဲ့ဆရာထောင်းဆရာဝင်ထောင်းမှန်ကြီးရှေ့နေတရားသူကြီးတေတံပေးဖို့ကြိုးမိန်ကြိုးစဉ်ပြင်တက်ခုဘာပြောရင်သေးလဲဘာမှမပြောချင်ပါဘူးပြီးပြီဇလန်အဲ့လိုအချိန်မှာဖြတ်ဆိုကန်တော့အကေရာဝင်းကြီးချုပ်ဦးနူတာနောက်ကျလိုက်သေမဲ့တွေတန်းစီနေအဲ့ဒီအချိန်မှာချက်ချင်းပဲတချို့ရေမှာချက်ချင်းလို့ရတယ်တရင်လာတယ်ချက်ချင်းချင်းအကုန်ချင်းငါထောင်လေကုန်ပေးတာဥနုတော်တယ်တော်တယ်ဝတ်နိုင်ငံတော်တန်ခါနိုင်ငံတော်မာစီဆရာတော်ဘုရားကြီးနဲ့မင်းကုန်းဆရာတော်ဘုရားကြီးတို့သာသနာ2500ပြည့်ဆက်ရတန်ခါနာပွဲကြီးပြီးတဲ့နေ့တကောင်သိသူအသေးတန်ပြီးတဲ့နေ့တွကြုံတာပြောတာတနိုင်ငံလုံးမှာရှိတဲ့သေတန်သမားတွေကိုအနှစ်40အနှစ်20စသည်ပဲသူကတော့အနှစ်40ရွှေ့လိုက်တယ်အဲ့ဒီတရင်စာချက်ချင်းလေးမြန်နေဟတ်စကင်းအကုန်ချင်းအဲ့တော့တချို့နောက်ကျနေလို့သေသွားတဲ့ကောင်တွေအများကြီးပေါ့ရွှေကိုကြီးရွှေကိုလေးဆိုရင်မင်းသိမ့်ခါထဲမှာပါပါတယ်ဓမြကြီးဗီတိုရီယာဟိုမင်းသားလေးမွေးတဲ့နေ့ချက်ချင်းတော့သင်းမောင်းနဲ့လှန်တန်ညိုးရရတာသေတန်ကျိုးတယ်မှာအမိတ်ကျလွတ်ဆိုဆိုအဲ့ဒီကောင်လွတ်သွားသူတော်ကောင်သူတခါတည်းဖြာပုံးလို့မှဆန်စကြီးတွေနဲ့လူသက်သမားဓမြလို့အဲ့မှာသူ့နဲ့သူတို့ဆန်ဆက်ဆိုပြီးတော့ညီကိုနှစ်ယောက်ဆန်ဆက်အဲ့တော့မင်းသိမ့်ခါဆရာမင်းတင်ကအဲ့ဆန်ဆက်မှာစေးလို့တော့ဒီလူတွေအကြောင်းပြီးတော့ဖခင်တရားမြဲလိုက်ဟာလူသက်သမားလူသက်သမားကျွန်တော်ဗျာတဲ့ဘင်းရဲ့ဝိတုရိယဘင်မကြီးရဲ့ကျုံမင်းသေတယ်မင်းလွတ်သွားတယ်တယောက်တည်းဆောအဲ့ဒါနဲ့ကျွန်ရောက်သွားကျွန်ရောက်ပြီးနောက်တစ်ခါတမိန်ထိုက်တော့လွတ်လိုက်ရလွတ်ဆိုတော့သူကုသိုလ်ကောင်းမှုလွတ်သွားအဲ့ဒီဘာထုံးရတယ်အဲ့ဒီအခန်းထဲနေဟာမင်းခဏထွက်ခိုင်းတယ်ဆိုတော့ तू မသိဘူးလေလူငယ်ဆိုတော့ထွက်ခိုင်းဆိုတဲ့တော့လွတ်သွားပြီကျိုးစင်အဲ့ထွက်လဲဆိုတော့ထွက်ခဲ့ကိုနေရမှာတော့ကတ်တယ်တလောက်ဆိုးတဲ့ဇီုံသားတက်တင်းသားတွေတဲ့ငဲပါကူ6မောင်တွေထုတ်ပြီးသတ်မယ်အဲ့လိုတော့မသတ်ပါနဲ့ဗျာပြစ်ကြည့်မကောင်းရှုမကောင်းကျွန်တော်ကြိုးဝဲပေးပါအဲ့တော့သူတင်းစားပြစ်ပေးလိုက်တာတော့ဟုတ်မှမိအောင်တော့ဖတ်စမ်းတော့ဖတ်တော့မအကျဉ်းသားမှတ်တယ်အဲ့ဒါလည်းပြီးရောသူတတိတင်းဒီတင်းစားကလွန်ငင်းခွဲ့ထောင်ပိုင်ရက်နေအကျဉ်းသားမှတ်ဘလောက်၅လေးတစ်ဘလောက်သေးတယ်လွန်ငင်းချောင်းပြုတ်လိုက်သည်ဟာအဲ့ဒီအဘတဲ့သာသနာ9000နဲ့ဟေ့သာသနာ9000နဲ့ဆိုထခုံလိုက်တာအဲ့ဒီကျိုးအဲ့ရဲ့အပေါ်မှာထောင်ရဲ့အပေါ်မှာပေး20လောက်ရှိတယ်အဲ့ဒါကခေါင်းနဲ့ထိတယ်တဲ့ချစ်စံပီတိထခုံလိုက်တာဟိုးရဲ့အပေါ်ကဥစ္စာမိတယ်ခေါင်းနဲ့သွားထိတာတဲ့အန်ဟောစရာကောင်းတယ်ပြီးတော့နားထဲမှာဟိုမန္တလေးထောင်အကုန်လုံးကသာသနာတော်ရဲ့ဟေ့ဆိုတဲ့အသံလေးကိုအဲ့ထောင်သူတို့ထောင်သားတိုင်းကနားထဲမှာကြားနေရတယ်တဲ့သာသနာတော်ကြီးတဲ့ဟေ့ဆိုပြီးအဲ့အော်လိုက်တဲ့အသံကြီးကအဲ့သေးတယ်ကောင်လွတ်သွားမန္တလေးအကုန်ရှိမြအကုန်လုံးအဲ့အချင်းချင်းပြောတဲ့အသံလေးသူတို့နားထဲမှာကြားရတယ်တူပြောတာအဲ့ဒီနေ့ကစပြီးထောင်ကတော့အနှစ်40မှာ20ကျော်လောက်အသက်40မှာထောင်ကလွတ်လာတောက်လျှောက်ဆက်လွတ်တဲ့နေ့ကစပြီးဝိပဿနာတရားဘာဝနာရှာလိုက်တာဘာမှမလုပ်တော့โอเคတိလမြဲသွားတာနဲ့ဆရာတော်ဥက္ကန္တဗုဒ္ဓရှင်ရောက်လာတယ်လူမိုက်ကြီးခုနအယုတ်ကြီးတွေနဲ့အဲ့ဒီလူနှစ်ယောက်နဲ့ထိုင်လိုက်အခုလည်းရှိတယ်ဆရာဦးတို့မတော်ထိုင်ကြတော့ပြီပတ်စံတသိန်းလှူပဲသေးတယ်ကြည့်ပါ concert ကျော်သွားပြီ80လောက်နှစ်30
အသက်40လောက်မှထောင်ဝထွက်လာပြီ။နှစ်30ကျော်ဥပဒနာတရားရှာတယ်။သဒ္ဒနာသံဗရာတရားနဲ့အောင်မေရှုမှာတွေ့လို့အဲ့ဒီအောင်မေရှုဆရာတော်ဘုရားကြီးရှိမှာငါကကိုရင်1341မှာသူတရားတွေ့ရတယ်။ဆရာတော်ကိုရင်ပေါ့။ခုနလူကဟင်္သရသာ၊ तू ကနတ်တလင်းသာ။ရကြရှိပြီ၊ကင်းချိုးတော့ဦးစင်းရကိုကခလေးလေဦးစင်းကြီးဟာဦးစင်းကြီးဟာဦးစင်းနားထိုင်လိုက်အေးပြီးတော့ရည်တယ်အေးပေါ့ကိုရင်တဲ့အခုတော့တပည့်တော်ကသူတော်ကောင်းတယ်တပည့်တော်ကအလွန်မယိုင်းစုပ်ပယ်တဲ့ကောင်ဟောဟာဘလို့လဲဆိုငါအဲ့ဒါမျိုးလေးတွေမှတ်တမ်းမှတ်လဲ1340ခုနှစ်က तू ကမင်းမရှိဖားမရှိနဲ့ဖြစ်ကြောင်းဒီကရင်အဖိုးကြီးအဖွားကြီးသူ့ကိုမွေးစားထားတာအသက်ကြီးလာပြီအသက်30လောက်တည်းရောက်လာဘာလို့မလုပ်ဖဲရိုက်တယ်အရေးလေးတောက်တယ်ပတ်စံတောင်းတယ်သူ့လုပ်ငန်းအဲ့ဒါတနေ့သားကြတော့ငွေ30လောက်တောင်းတာအဖေပတ်စံ30လောက်ပေးစားမှတောင်းတယ်တဲ့ခင်ဗျဘူးကြီးမရှိဘူးတာရဲလို့ပြောလိုက်တယ်စိတ်ဆိုးသွားတယ်ခြေစမ်းလူကြိုက်ဆယ်ကလိုက်လဲမလိုက်တခါရှိခဲ့ပါမို့တောကျောက်ဆယ်ကောင်းတယ်နော်အနည်း30ထိအောင်ဘာမှမလုပ်ရဘဲနဲ့ဒီအဖိုးကြီးဖွားရဲ့ကြွေးခဲ့တာအဲ့ဒါသူပစံ30တောင်းတာမပေးဘူးတတ်မယ်ဆိုပြီးကြံလာတယ်ကြီးစံမယမ်းလေမလေးကြောက်စရာကောင်းအဲ့ဒါတတ်မယ်ဆိုပြီးတော့ကြံပြီးအရက်တွေပဲတွေမူးလာပြီးတော့ကရင်အိမ်နေဆိုတော့အမြင်လေးဆိုအောက်မှာလှန်လေကရင်ကြီးဖျားရှက်ကိုအဲ့ဒီဖျားရှက်ကိုတဲ့နေမှာတဲ့တဲ့ဘိုက်တဲ့တဲ့ကိုလှန်နဲ့ထိုးမဆိုအချိန်ပြီးစောင့်နေအဲ့ဒီချိန်မှာကရင်ကြီးကတောက်လျှောက်မြစ်တာပြောမလို့နော်အကယ်များညီတို့တို့လေအတင်းနေပြောမယ်စကားအမလေးဒါတော့ကောင်းနေပြီတော့လေဟမ်ဒါတော့ငါတို့ကဒါတော့ကြည်ညိုနေတာတို့ပါအဲလိုသေမှာဗျအဲ့ဒီနေအစိမ့်နေရဇိမ့်နေရပမေယရက်သွားတယ်ခင်ကြီးကအဲ့ဒီမှာဟိုဘက်ကအဖွားကြီးကအဖိုးကြီးလေဖျားရှိကိုတာဘာဖြစ်တာလဲအေးကွာနှစ်ပေါင်းများစွာအသက်80လောက်ထိအောင်ဖျားရှိကိုတဲ့ဖျားရှိကိုမေးတယ်လို့ဖြစ်သွားတယ်ငါသားဒီနေ့အိမ်ပြန်ထမင်းမစားပြန်မလာတော့သူ့ကိုသတိရတဲ့ဇောကြောင့်ရှစ်ခိုးမဲ့ဖရာအဲ့ဒီကိအဲ့ဒီဦးစင်းပြောတဲ့ချိန်မှာငါတို့ဒီနေ့တိုင်နာတော်နဲ့ပို့တယ်မြေကြီးပေါက်ပေါက်ကြရရက်သွားတယ်တားလေးကိုသတိရတဲ့ဇောကြောင့်ရှစ်ခိုးတဲ့ဖရာမေ့သွားတယ်ရွှေကြီးငွေကြီးတန်းပါလို့ဒီမှာလေအစိမ်းနေရအစိမ်းနေရဒေါ်မီနွဲ့အကယ်ဒမီခန်းကိုဆရာတော်ပြောခဲ့တယ်။ကိုကလေးလေးညုံဝင်းနဲ့ချိုပြုံးရဲ့ကလေးလေးအခင်ယူမင်းနဲ့လည်းဘာမှမဆိုင်ဘူး။အဲ့ဒီကလေးလေးကိုအစိမ်းနေရအစိမ်းနေရအဲ့လို့ဟဲ့အေးရွှေအကယ်ဒမီရသေးဘူးတကြေးကလေးမအော်တယ်လေမကြားဘူးဟိုကလေ။နောက်တစ်ခါအစိမ်းနေရအစိမ်းနေရပမေယအဲနှစ်ကြိမ်အကယ်ဒမီရသေးဘူးတတိယတစ်ကြိမ်ကြတော့မှတပည့်ကလေးကိုအော်ဒုက္ခပါပဲပဲသွားလည်းမသိဆိုတော့ဘုတ်ဆိုပြစ်ချတော့ပကက်ကလေးကိုလွှဲတော့အကယ်ဒမီရသွားတယ်။ဆရာဦးသူကပရော့တော်ပရော့တော်ချင်းအဲ့လိုတော်တာလေအဲ့လိုတော်တာလူတော်တွေရှားသွားပြီဘက်ဆုံဘာသာရေးလူမှုရေးစီးပွားရေးပညာရေးရှားသွားပြီရှားသွားပြီလေးစားကောင်းမှမသိဘူးဟိုမှာအကယ်ဒမီများရှင်ဒေါ်ချိုပြုံးတဲ့တွေးဆောင်ွယ်ပြောတဲ့အခါမှာသူကဘာစကားပြောလဲ तू ကမင်းသမီးဟိုကမအေးကြီးကအံ့ကြိုတို့မအေးကြီးဆိုတာအယံဒါပေမဲ့အဲ့ဒီအယံမင်းသမီးအယံဒေါ်ရေးကြီးမအားလို့သုံးလာတော့ဆောင်းရတယ်တခွန်းနဲ့လက်ကလေးဟဲ့လို့ကာဖို့အရေးကိုသုံးလာဆောင်းရတယ်ဥဒုခအဲ့ဒီခန်းကအကဲ तू မာနာကြီးတဲ့ကောင်တူတူတူမပြောနဲ့ဆိုလက်ကလေးကာယုံလေးကိုအဲ့ဒီကာယုံလေးနေရာလေးကိုရဖို့တဲ့သုံးလာတိုက်တာအခုတော့မင်းသားတွေကအဲ့လိုမဟုတ်ဘူးတဲ့ဆိုတော့ဓမေစရီကဒီနေရာမှာဗိုလ်ချုပ်လုပ်မယ်ဆိုရင်ဗိုလ်ချုပ်မှုဒီနေရာမှာတထေးဆိုဆိုမဟုတ်ဘူးတဲ့သူတို့ကလူကသိပြီးသားကိုသူရသိပြီးသားလို့တိုင်းပြည်ကကြည့်လိုက်ရင်ဒီကောင်ကဘာကောင်လို့သိပြီးသားဖြစ်ရောအဲ့ဒီသူ့ကိုသိပြီးသားဖြစ်ရော तू ကအဲ့စကားနားမထောင်ဘူးငါဒီနေရာမှာတရားဟောမှာငါအတန်မာမှာငါငိုကနားမထောင်ဘူး तू စတိုင်နဲ့ तू လုပ်မယ်တဲ့ပြီးသွားပြီပြီးအဲ့လိုပြောတာတဲ့အဲ့တော့ဩဇာဘယ်ဟုတ်မလဲတဲ့အန်တီချိုးတို့လေတဲ့ဘာဘဦးသူခေါအသေးကြောက်ရတယ်တဲ့ဒီနေ့ချိန်ကြီးကြောက်တော့သေသွားတယ်ကြောက်တော့တယ်ကြည့်စမ်းဆရာလေးစားတာခုလူငယ်တွေကဟုတ်တယ်မင်းသားမင်းသမီးတွေမကြောက်ဘူးမကြောက်ဘူးဒါရိုက်တာကိုကြောက်တော့တယ်ဟာအဖက်ဖက်မှာတိုင်းပြည်ရဲ့ကမ္ဘာကောမြန်မာကောငါတို့ခဏပြောငါတို့ကမန်ယူအားပေးခဲ့တာခုတော့ဘာမှမရှိတော့ဘူးဟိုမှာဒေးဗစ်ဘက်ကမ်းနားမထောင်ဖက်နဲ့ပေါက်တာလေ
ကိုနေဖောက်လို့အဲ့လိုနီးပြကိုလေးစားအခုနီးပြတွေကိုဘလုံးသမားမကြောက်တော့မင်းသားဒိုက်တာမကြောက်တော့မကြောက်တော့အဲ့ကားတွေမအောင်မြင်တော့ဆရာတော်တပည့်ရမကြောက်ပညာတွေမတော်တော့ဆရာတော်လူတွေမလေးမလေးသံတရားမရတော့နိုင်ငံတော်ကြီးကောက်တိုင်းမြန်မရှိမရှင်းတိုင်းမတိုးတတ်တော့အဖြစ်ရှင်းရှင်းလေးပဲမင်းတို့သွားနေတဲ့စတန်ကအဲ့လိုသွားနေတာအဲ့လိုပြောတာလေဒါလေးကိုတော့ဘိုးတဲ့တို့မရေးကြီးကိုဆောင်ရတယ်တဲ့သူတို့ကမင်းသမီးဥညွန်ဝင်လဲအော်မိမမှာပြန်ကြည့်လိုက်သူကသိမ့်မာနာကြီးတဲ့ပုံစံမျိုးပေါ်ဖို့အတွက်လက်ကလေးကာဖို့သုံးလာဆောက်ရတယ်ပြီးစံဘလော့ကရုပ်ရှင်တကားကိုဆိုတော့အဲ့ဒီဆရာတွေဒါရိုက်တာဆိုတဲ့စကင်းကိုဒီစင်းနဲ့ကင်းကိုနားထောင်လိုက်တဲ့ပြင်းရောစံတန်းကြီးလှသွားတယ်ဆရာကိုလေးစားလိုက်လို့စာဆိုင်တက်သွားတယ်ဆရာတော်ကိုကြည်ညိုတဲ့ပြင်းရောတရားတွေရသွားတယ်ဟာဘွားမှမရှိတော့ဘူးကိုလှုပ်ချင်တဲ့မူနဲ့တွားနေတာဖြစ်ချင်တော့မရတော့ဘူးအဲ့ဒါအဖြစ်ရှင်းရှင်းလေးပဲကျေးဇူးအဲ့တော့ဒါလေးကိုတစ်ချိန်အစင်းနေရအစင်းနေရဟဲ့အေးရွှေခလေးငုံနေရလေမကြဘူးဒုတိယတစ်ချိန်မရသေးဘူးအစင်းနေရအစင်းနေရပမေယဥပါဒဏ်နဲ့ခန္ဓာကိုယ်ကြီးပေါ်အောင်ပြောတယ်တတိယတစ်ချိန်မှာအိုးဒုက္ခပါပဲဆိုဘုတ်ဆိုတပတ်ကလေးကိုဖောက်ဆိုပြုတ်ချရတယ် This is academy short ပဲဒါကိုဆရာပေါ်အောင်ရိုက်တယ်အဲ့တော့မှ तू ကပြောတယ်အော်သမီးရယ်ရွှေကြီးငွေကြီးတန်းမှလို့ကြီးစမ်းမောင်ကြီးစမ်းမောင်ဒီဟာလေးရဒီအထေလေးရဘယ်သူဘယ်ဝါမှတရှုပ်ထွေးရှင်နိုင်ပါလေ။တော့တချင်းလေးရတဲ့အကိုက်ပဲ။ဒါလေးကဒီတလင်းတလင်းရှုပ်နေတဲ့ရွှေကြီးလေး။အော်။ဒါလေးကလေဘယ်သူဘယ်ဝါလာဝါမှတရှုပ်ထွေးရှင်နိုင်ပါလေ။ပြီးသွား။အဲ့ဒီဟာလေးပဲ။ဟိုမှာအစိန်နေရစိန်နေရဆိုတဲ့ဖယားရှခိုးပြုတ်ရှင်မဟုတ်ဘူးဘဝအဲ့ဒါအစစ်ပြုတ်ရှင်တာတူပေါ့။မရှိကိုနိုင်မှုမေးရတဲ့မင်းလည်းဘာထုလဲတဲ့ထမင်းဝိုင်းမှာမင်းလည်းဘာထုလဲတဲ့မင်းသားပြန်မစားလို့ထမင်းဝိုင်းကြီးကိုပြန်နှွေးလိုက်အေးသွားလိုက်စောင့်လိုက်နဲ့အသင့်ပြန်ထားထမင်းများလဲစားသူမြောင်လဲစားသူမြော်လဲအေးဆက်ဆဲအဲ့ဒါတော့ငါကဟိုကဗျာလေးရလို့အဲ့ဒီဦးစင်ကအော်မင်းကတူကတော့စာမတက်ဘူးအော်ဦးစင်ဟာလို့ငါပြောလိုက်တာငါရတဲ့ကဗျာလေးအသင်ပြန်တာထမင်းများလဲစားသူမျော်လေးရဲ့အေးဆက်ဆက်ပေါ်ဒါငါရတဲ့ကဗျာလေးငါခုနတန်းရှစ်တန်းရတဲ့ကဗျာလေးသူ့ရုပ်ပြဟုတ်တယ်တဲ့ထမင်းနဲ့အေးပြန်နှွေးလိုက်မင်းလည်းဘာထုလဲတဲ့အခုမင်းသားနဲ့မင်းအသက်30အထိအောင်လက်ဆောင်စားခဲ့တာဒီနေ့မင်းသားမလားလို့မင်းထမင်းမမျိုးမကြောက်ဘူးခလားတဲ့အဲ့ဒီလူအဖိုးကြီးဘွားကြီးပြောတဲ့အချိန်မှာတဲ့ခုနလှန်ကင်လာတဲ့ကောင်တကိုယ်လုံးကမီးတို့ပူလာတာတဲ့အဖောက်ရှိတယ်မေတ္တာရှိတယ်တကယ်ရှိတယ်ဓမ္မများသည်တစ္ဆာတရားများသည်တကယ်ရှိတယ်အဲ့ဒါသိဖို့လိုတယ်အတူတူပြောတာလေတပည့်တော်လေးမိတော့ပူလာတာလေအောက်မှာအိမ်အောင်ထဲမှာအဲ့ဒါနဲ့တခါလေးအတင်းရိုက်လှန်ကြီးတန်းလို့အဖေတို့မေတို့ဖေတို့ဟဲ့ဘာဖြစ်လာလဲဘလူနဲ့ရံဖြစ်လာတယ်ဘသူ့သားလဲလူစိုးလေဟဲ့လှန်ကြီးချပြီးမှထိုင်ကြတော့တာအဲ့ဦးစင်ကဟဲ့သားဘာဖြစ်လာလဲအဖေကိုသတ်မလို့ဟာဘလို့တတ်မှာလဲငါသားရဲ့ပြဿနာမပေးလို့အခုနေလို့မရတော့ဘူးတဲ့ငါသားအဖေတို့ကမလီသားရဲ့ပြောပြီလေအေးကွာတဲ့ဒုသားလေးကပြဿနာတောင်းတာတောင်းနေပေးခဲ့တာတဲ့ဒီတကလွယ်လွယ်ကူလည်းမရှိလို့တဲ့အချိန်ရလဲညက်နေပြန်ဆိုတော့ချီးလို့မရတော့မပေးမိတာစိတ်မကောင်းဖြစ်နေတာတဲ့မရှိလို့မပေးလိုက်တာမချစ်လို့မပေးတာမဟုတ်ဘူးမရှိလို့မပေးတာဟိုကအဖိုးကြီးကတို့သားလေးတောင်းတာပေးတောင်းနိုင်ပေးတာလေနှစ်ပေါင်း30တခါမှမညူညင်ခဲ့ဘူးဘလောက်တောင်းဒီတခါမပေးလိုက်ဘူးစိတ်မကောင်းဘူးလေအဲ့ဒါကိုလေလူကြီးမှရှိမရှိမသိဘူးတေရင်စိုးမตาလေးငွေစားသားပြီမိုက်အားတေပြီးတော့တန်းနဲ့ထိုးအိမ်မှာမေတ္တာပြည့်သွားပြီဝစီကံမေတ္တာကာယကံမေတ္တာမနောကံမေတ္တာတဖြောင်းနေကြနေတာကာယဥစုဝစီမနောဖြောင်းနေတော့ဆရာတော်မင်းတို့အဲ့လိုဟာမေတ္တီလားဟောနေတည်တာတို့အာဇီဝနှဝကမှလာမလို့လေသူတို့ပေါ်ချစ်တယ်သူတို့ပို့တယ်မြတ်တာမရော့ခဲ့ပါဘူးဒီနေ့ပြောတဲ့စကားနောက်တနေ့လေအဲ့ဒီတိုင်းပါပဲနောင်လာတဲ့ဘာမှမပါဘူးဘာမှမလာမလို့ဒီတိုင်းပါပဲအဲ့ဒီကာယကံဝစီကံမနောကံသုံးခုဖြောင်းနေအောင်ကျင်ပါတယ်အများကြီးတော့မရှိမတက်ပါဘူးမြေတော့မရှိုးပါဘူးမိုးတော့မပြောင်းဖြောင်းနေအောင်ကျင်သူတို့တထက်ကြတယ်တထက်ထဲခန္ဓာပြောခဲ့တဲ့တောင်းအေတောင်းဘီတောင်းစီအတွင်းတောင်းသုံးနာညီတတိကံဖြစ်ခဲ့ရင်တောင်းအေ60ဒီဂရီတောင်းဘီ60ဒီဂရီတောင်းစီ60သုံးနာညီတတိကံဘယ်တောင်းဒီ60ဒီဂရီရှိပါလဲ
ပြောခဲ့ပြီ down a 60 degree down b down c သုံးနှံ့ကြီးတရိကတော့ဖြောင်းတွက်လားဖြောင်းနေတာဒုသားလေးကိုပစံအာလူကြီးတွေမှာပစံမရှိမှမသိဘူးအလိုက်ကောင်းဆုံးမသိဘူးမွေးစားသားအလကောင်းဆိုဆွတ်ဆိုထိုးဝင်မှာခုကာယကံဟောစီကဖျားရှိခိုးနေဘာပြောလိုက်လဲဒုသားလေးကိုတို့ပစံ အော်တယ်အဖွားကြီးရေမင်းမတကယ်မရှိတာဖေးရတဲ့ပေါ့ဆံပေးတာလက်တွေလုံနေလို့စိတ်မကောင်းလိုက်တာဆိုအဲ့ဒီပုတ်ကအောက်မှာလေမီးတွေလို့ပူလာတာတူပြောတာမလီမီးတွေလို့ပူလာတာအဖေတို့မေတို့တကားပွင့်တကားပွင့်ဘုံတိုင်းကိုရိုက်ပြီးတော့လှန်ကြီးချကြတော့ပြီးတော့ဒီနေ့ညပဲကိုရင်ဝဲဦးစင်းဝဲပဲဟာသမီးညာကိုနာရီမင်းအောင်ဟမ်မင်းမနေလို့မရတော့ဒီသူ့အတွက်နေရာမရှိတော့ဘူးအဝေးစီးခဏတာမေတ္တာအစစ်ကိုစော်
ma phong yi pe mi krong to mi ko yin khana wa da ma ne yan da ma he di aim ma che cha lo ma ya daw metta dat de pye ni de aim ma che cha lo ma ya sorry be nga khana na byo ba de min lo de ke nai ngan yu ni e chan chan la min lo lein da he eh dai mi nyin nyan chin de democracy min lo lein da nyin nyan chin la 3 minute be sao ni 3 minute twin nyin nyan ha u ko san la hou la yi la 3 minute 3 minute တွေ့မယ်မင်းတို့မလုပ်နိုင်ဘူးတမေစရိယစကားကို3 minute နားတော့ဟာဒီမြန်မာနိုင်ငံရွှေရွှေရွှေလုံးတွေထွက်လာမယ်3 minute ပဲဟာစော်ကားလာရှင်းမဲ့ကြွားလာရည်လာမင်းတို့ကစီလေးမရတဲ့အချိန်မီလေးပြတ်တဲ့အချိန်ပြောတာလေကျွန်တော်ကျမတို့ဒီလိုက်ဆိုကြည့်လိုက်အဲ့ဒီအစိုးရတွေပဲဖြစ်ဖြစ်ဘယ်အစိုးရဖြစ်ဖြစ်လိန်ကြည့်လေဘင်းတင့်နဲ့ပြတ်သွားမယ်မင်းတို့သူတို့မသေးစေရဘူးသူတို့သေးရင်စိတ်မရှိရဘူးကျွန်တော်ကျမတို့ဒီဘာသာသာသနာယဉ်ကျေးစွာနဲ့ဤနိုင်ငံမှာငြိမ်းချမ်းစွာနေလိုပါ၏ကောင်းမြတ်သောအစိုးရကောင်းမြတ်သောအရာရှိများဖြစ်ချင်ပါသော3မိနစ်ပဲမင်းတို့တကယ်မှတ်မှန်ဒါသေသေးနဲ့ဆန္ဒမရှိအောင်3မိနစ်ငါတိုင်းမူငါဗိုလ်ချုပ်ငါဝင်ကြီးမှားရင်3မိနစ်လဲသွားမယ်ဒါမင်းတို့မြတ်တရားဆက်ရမယ်သေသေးလူတဲ့စိတ်လုံးဝမရှိစေအောင်မင်းတို့မရဘူးလေမရဘူးလေမင်းတို့မပြမအောင်တော်လေးရဲ့ကျွန်တော်ကျမတို့ကျွန်တော်တို့ဒီဤနိုင်ငံဝယ်ကောင်းသောစာဝတ်နေရေးလေးအစဉ်ပြေ၍ကုသိုလ်ကောင်းမှုများနဲ့နေထိုင်ကျင့်သုံးလိုပါ၏ကောင်းမြတ်သောအစိုးရများကောင်းမြတ်သောအရာရှိများနဲ့တွေ့လိုပါ၏ဒါလေးပဲဘာမှမလုပ်နဲ့တန်း50လုံးကတန်း60လုံးကအဲ့ဒီစေတနာရှိရင်ဘယ်လိုလူမျိုးမှမခံနိုင်တဏှာတယ်မှတ်တာတုံးနဲ့လဲတော့မှတ်တာဘာအောင်မလို့လဲအမလေးဟာမင်းတို့ကမဟုတ်သေပါသေးချေပါသေးမရဘူးမရဘူးအဲ့ဒီတော့မှခုနတခိုး900ကိုမထေကြီးရငါးပါးသီလယူလိုက်ဒီလိုတော့အေးအခုယူလိုက်ယူပြီးလိုက်တာနဲ့မေတ္တာသာကတိနာစေတသာမေတ္တာနဲ့ရှင်သောစိတ်နဲ့တို့ကိုတတ်သည်ဖြစ်စီလှီးသည်ဖြစ်စီအဲ့ဒီလာမင်းတို့ကအရင်လုပ်ခဲ့တာကိုကစခဲ့တာလေငါခဏနာပြောခဲ့ခဲ့ကိုကစခဲ့တာလေအခုနေဓမ္မေဆရာတော်ကောသံလားကွာအသံလေးလည်းကောင်းတယ်ကွာယုတ်လေးလည်းချွာတယ်ကွာပညာလည်းတတ်တယ်ကွာအဲ့ဒါသနက်ကြီးစံလှမ်းမှန်လိုက်တယ်ကွာဥပိသုဒမမှန်ဘူးအာစာရမမှန်ဘူးဘာလို့ငါရွေးမှန်တာလဲငါချင်းနဲ့တည်းအဲ့ဒါနဲ့ငါပါလာတာလေဘာလို့ဒါတရားတရားဟောတဲ့ဓမ္မကရိယာတစ်ထောင်လောက်ရှိတယ်မှာဘာလို့ဒီတရားတပါးလေးချင်းမှာရွေးမှန်တာလဲမေးပြီလေ why ဘလို့ choice လုပ်လိုက်တာငါရဲ့ကံငါ့ကို choice me ငါ့ကိုရွေးလိုက်တာလိုလိုလေးပဲဝိသုဒမှန်မှာတော့လားငါနေအတူတူထိုင်နေတာလေခဏနာပြောတယ်killing the fees the killing the fees fine all cambodia da homa po po ne tan mong se kan nan tat pjet da he ya le min ai ye bo ba pjet na le de bai ao na de asa ai ne ma asa ai ne u re ma a nyi ji pjet ni de u re ya ao na u phyat lan pi yo so u phyat ble pi twa a de lo myo po ko ne ni ge ya de thwat pi ge da ha a long ni that khong ni de ma lut twa de da law te min taman ne sit khin ya de fine out လွတ်သွားတယ်အမေရိကန်မှာအဲ့ဒီ killing the fee ကိုရိုက်တယ်အော်စကာဆုရိုက်တယ်တကားတဲ့နဲ့ရတယ်ပြီးသွားပြီငြင်းညံ့သွားပြီအမေရိကန်လိုနေရာမျိုးကြီးနေပူဇာလေးထွက်လုံတော့အော်စကာဆုရပြီတက်လာကျော်လာကျော်ဒိုးဆိုကြည်စန်းနှစ်ထင်းနဲ့ဖောက်ဆိုသေပါဟောလား why killing the fee ကခုနအဲ့ဒီပိုပေါ့နဲ့နေတော့မသေးတဲ့ဆရာဝန် fine out ကြီးဘာကြောင့်အမေရိကန်ရောက်မသေးလဲဖြေလေဖြေလိုက်လေဒါပဲအဲ့ဒါပဲအဲ့ဒါအဲ့ဒီမေတ္တာတည်းလေးကြောင့်ပြောပြတယ်။ဒုတိယလေးပဲ
มีโดเป็นปิ้วมูซีกามูเล็ดตุ้มไม่เปลี่ยนมูสุดเลยไอ้ริเมตตาลีก็มาเตี้ยวมาอุตเตยเลยเนาะแต่เมื่อเตี้ยวเตี้ยวเมมีโดมาไม่ต้องเปลี่ยนตามาวันนี้เนี่ยง่ายอะตอนมีนมีดีตุรุก้าพิเศษกับปุระยูมีโชเกล่าเลยฮะอารมณ์กูว่าสักเกล่าอะคุณนี่รอเสียรว่าที่อะไรคนนี่อะไรตุรุก้าคนนี่เลยเนี่ยสมัยพี่ยามา ส่งเงินจ้าวนี่เลยดิที่ไปได้มาที่ยาห้องนี่เลยโอ้ไม่มาเจอแล้วสิ่งสมานนั้นทุกอารมณ์พยาบาลก้าวกูพยาเลยที่ก็มาจะไม่ยังไงด่าสิ่งสมานนั้นไม่ยุกตัวไอ้กูเป็นเจ้าพงษ์อ่ะเสียงก็ออกมาเนี่ยก็มาทันโซจ้าวทุกทีงูจุ้ยเสียก้ากูเลยเลวเองสิ่งสวยลูกบุญเนี่ยตุ้งสวยดูอารมณ์ต้นอะไรพยาบาลก้าที่ก็มาไม่ยังไงกูพยาอย่างสวยๆได้ดูพยาอย่างเลวๆได้ ยาเดียวมีอยู่เลยมาส่งเงินจ้าละใครที่อุระกันเลยจ้ะนาราอีรีมีชีเรสเซงโกโอ้โหเลยเจ้ามีอยู่เลยที่พยายามตัวส่งเงินจ้าละว่าไม่รู้ว่าที่อุระไม่ยังไงจ้ะมาบุตรวายเส้นนั่นแต่เขระกูก็สักเขระกอร์มาลองเลยอ่ะก็ยินเส้นนั่นแต่เขระนู่นนู่นกูก็มาสาระบ้ามิชิกูก็สักเขระเลยกูก็สักเขระกูตัวสักเขระเลยแล้วเพียงค่ะ อุตุรัตุมีอะไรตะเคราะห์ไอ้เราไม่มีดูมาสูบเปียงไอ้มาต้องเปียงเนี่ยเปียสิกาบูดาเอเชียมีจีโอมีลองในตัวไงระตามาวิรุตตามาวิรุตตีเดเฮ้ยยี่มารู้มาแกนี่ปอนเนี่ยตัวละก้อนมาแกนี่อ่ะใครสิ่งตัวอุลีปอนละก้อนมีชูเรตุปอนละก้อนยึดอาศัยมาเปียเพนเนี่ยนิจารู้เลยตุรุสิกนั่งลงน้ำมีมาลองเปียแต่จีริมีลองว่าเลยเอาไว้สารีมีลองเนี่ยขณะกูยิมีลองมีเปียจ้าตัวเลยโน spiritual mind เอริมีแต่ดัดเนี่ยสัมเมนต์เดเวลลอปเมนต์สัตว์ดีเฮ้ยงั้นดีวีเฮฟทูเดเวลลอปอวันมายด์สวอเตอร์เลเวนไคเนสงั้นเราเอ๊ะมีแต่ดัดเนี่ยดูยังสิ่งลูดเดเวลลอปเลยทาร์ทุกสิ่งเลยอะไรลูดปวดอะไรลิมีเรื่องว่าเลยพี่แต่ดีพี่อาจารย์ละจ้าเลยอายุรีพี่อาจารย์ละจ้าเลยทำไมวันนี้เตะละเตะเลย ถ้าไม่ดีพี่มาพี่ยอดเลยไอ้ที่มีแต่จูเลียมีแต่จูมาโนก้าพี่ยังทุกวันนี้เดิมพี่มาวงลายเดียวว่าแบบมาพันสิจงเทปปีตัวตาจีวิสัจจ์จะมาพี่ยอดป่ะไอ้เนี่ยไอ้ตะโคเรียไม่รู้อะไรไอ้มีแต่ไม่รู้ตัดลงมาตัดอะไรแกตะโคกองตรงนี้เฮียวดีปีนั้นเนี่ยมันชีนอกะตะคุยจอมไปยัดรูปเพียรตัวบีมาที่มีจีเอพี่เราจะกันน่าท้องไหมไอ้ละดีตีละเนี่ยมีแต่ดีงารูปเปล่าเท่าที่ยาวเลยก็ชอบสังกัดกองทูปีพองพองต้องจัดตีตัวละตีเลยมาเกี
ตีละเนี่ยมะแกเนี่ยอู้ขะเหมียตาเวดีบาเกยตัวเลยตีละเนี่ยเมตตาเกยตัวพี่รอตาวรินตายောက်ตัวตะคูฤตาวรินยောက်ตัวเลยฮะขณะนี้ขณะนี้ทิ้งๆไล่ติเมตตาเตยขณะนี้ปัวไล่ติเมตตาขณะนี้ทิ้งๆไล่ติละอัมปันดิอจ้าอีတော့ไม่โซเลยอ่ะจิตอจ้าอีတော့ไม่โซเลยอ่ะ ปานาริบาดาตัดเดอะไรนะโคเดตัดเดโคเดเนาะตัดเดโคเดเล็งเนี่ยอย่าตอดเดพอทีละไม่ใช่ตัดตะจิงเนี่ยขนาดนี้ดาวพยาก็อิสระทิงกะเดคณีเด The finger of snap ไฮเล็บเพียตรีเดฟิงเกอร์เดฟิงเกอร์บาอะเฉิงเนี่ยบาได้เลยดาซัจเจสต์ไทม์ออฟเดไทม์ออฟอิทฟิงเกอร์สแนป เล็บเพียดตัวตลอดเลยฮะอเมียอีหลอมมุมีจิตะชิเล่ตะชัดเดบิดาเว just time finger snap เล็บเพียดเล็บเพียดนี่พรอกซ์ตีได้เฉยนี้อะหลอกนี่ไปปွားบาอะหลอกนี่ปွားหินฮะนี่ดการะมาเดกูตุยะโดมันเนมัดตีดาโดมินุกูอะลองตุอุตุชอโดกะโดโดมูรุรุแลโดมูล่ะอะมัดใส่มูญีโดเยเมญีโดเยซ้อนนี่มาซ่าโลยาบีขนาดนี้เนาะ อาจารย์อีหลอมบ่งงาตะนี่5รองหลอกတော့ปွားราดิปัดตาบ่เนาะสอ5 5รองซอจ้ะมะเนี่ยงาเอลอเนซงเนาะตาตะนา5รองจีบ่5รองหลอกปွားเลยซอตะขณะนี้รองเพียตะนายหลอกตะนายหลอกจะจ่าเรา5รองซอกระทาเราจีนเอไรตะโกดิตีตัวเดตักขันละตักขันเดตะมาวุริมีหลอกละลองเด
Oke, guna bu. Siapa ugal dah nama minum ngau tanah tipi, minum ngau mau macam la, macam ni. Tapi yang ngau dah nak turu apa? Di kana sih lo tiar itu, susah hari itu, pido apa? Pido, zalam pido apa? Di kana sih lo? Di kana macam di sana ngau panu macam ngau pilu macam, pido apa? Di mana ngau dalu macam, di ojat dalu macam, pido apa? Karena zaman ini yang dokan nanti, di kana mat tawa, marawa cium sih tu, pido apa? Hanya di dalam nyamak cello, cero sounya piusara. Nih di dalam nyamaga maulu piusara. No masih uli. Di kah namanya masih gaya. Cici maunya nothing, nothing. Apa itu piusal? Hei orang ini, uai tu dah. Eri guna ali udah ucoya tadami ini. Ayi dorthui kaya tamia. Ugal dana cello piusara, maulu piusara. Ayi lasapian cie. Ah, apa ini no reference. Tujuh dale show maulu dale. Saya ni, ada tu ngadam eh, ngadu tam eh. Tukar telo, sade sade. Ada yang nyuri beruma macam ni la. Biru. Ada jom malu, sade semenya, minu tu ti leli. Di ni alih mah, madu badaya, sade semenya, sulat tu. Tuh tuh apa di ni alih, ye chora. Dua ni mesti u. Tapi di ni aw piala dah betul le, tuh ada ti leh leh macam. Disikar betul ti le, mati le biji. Musuh ini, mereka tiada musuh. Di ni awam perlu jauh le. Di ni emang aje curi. Di ni awam perlu tiada. Malah apa ya? Kadai time punya, ikre. Ma pihak aga lampi alo, ti lai bi. Oh, nara lai bi. Ti bi? Tu ti lai bi le. Di ni awal ya. Tu, ni melayan tu mau. Sulat tu barang ni, madu barang ni. Madu sulat tu barang roti tu ayo. Orang senarai tu. Oh, ini emang ni pilih tu mau. Kajian awam pun pilih tu. Jenari pihpih doa, mungkin lu mungkin apa? Tepat tak? Mungkin lu mungkin tegur wasi. Aku lo tepat tak temaga lu, tepat tak temalai. Mereka jiro cede ngaro macam bulu temal. Oh, kajian kau ni tu boh padu lai. Ngat nala lai bi. Asal lu dua mibya dua si dua megre. Mibya dua musuri mati lai bi. Ero musu atau web niya kain atau sah musu tu bayi mimya ni. Musuh bayi macam tu apa? Kau yang jauh. Ero, saya macam ni, macam saya, beramia macam saya, buat mana? Niat ni, macam yang berbaga. Senjuru pelulah mana? Senjuru naik liar liane. Niat biar loi dia orang dia menzi dia papa dia cawu ni komuni dia. Ngah senjuru la la guma tu naue pantama la mesuhin kuat. Minum macam yangu, kema wemyo paro, cina paro. Tanaya mat jodle matui jenu. Mereka ngau tak, nganeu piantam melu, matu je no. Di mana pun bawa zero, blokon. Ha, tiada. Dua ada apa cai? Di mana pun bawa zero. Cui le si le cie bawa zero. Amoun le si le pi bawa zero. Musuruan mei mei, eh amoun le di mana cie bawa zero. Tanah yang apa aja? Apa ya? Apa ni le? Minum apa ni le? Mau tumbuli? Cuma, jauh tuan cuma. Ah, minum mau tumbuli? Minum mau tumbuli? Minum apa ni le? Mau tumbuli? Minum dewa ni lom tahu ni lah, minum tahu ni. Di sini gua jiu dewa ni yang ada pelai pala, tu apa tahu na, nenek ni tahu na, little affused many, nenek ni, mawang ye, tay ye, di sini ni, di sini kuat ku jiu biro, min, tak lain ni solusi, jiu ni nenek piu, amia ini tahu, ngaruh amia ini tahu. So ni nenek ke, dengan ni desa ni, dahwe minum siapa tahu mal, ngamia ini tahu mal, ngamilu siapa ini tahu. Masuk ni pemain pemain, aku rasa gua jenuh orang ngaji, mesti lari rumah, tengah gua sili ngah teriak horap je jenuh, si dan ni sah, yang gua sili yolo rumah, jenuh sili sah sili elu ringa piu bal, ngah piu lah solo, aku rasa sah di mudah, mia malaram ya, ni rempe dah solo dia komputer dia sah cian dia solo, sah di mudah balu lah le, ha, ha, ah, dah si di sini. Mereka rasa si orang si orang gua, ha, kisah kisah alu pihak tuar. Malu lah mana pungkung lah. Mereka wayar eh, mereka bilang si teh ada. Kalau korang no, malu, oh, apa yang sari, tanya hari sila itu, nanti tanya ni bawa, no, nanti ni gua cuci ni. Tapi, tu mian ini tau mu, jual ini nenek pay balu tau na, pay lagi baru lah. Tapi entah tak cakap juga kau, no, jangan. Jin suka aku,
เอออะไรงาเปสซี้โหงาเปสซี้โหยีซูบ้องใส่มะกูเนี่ยมันไปไหนบุเหมะเล่ไหนบุเหนึกคว่ซุบพาลุบปล่อยไปไล่ป่ะล่ะเมนล้อบ่จีดากูล้อบ่จีดอกมะเมียนแม้เนี่ยดิโตพะยาลองยောက်ล่ะพี่ตูรอกาวเลยอ๋ออะจนจี้บ่ยาสิอเมรุเยจีตูจี้มั้ยล่ะตูเสร็จซี้มั้ยดิอะละกาไม่ตําเลยเราไม่ไปไหนอยู่เวอะลูช่วยกว่าจี้ป่ะล่ะอะตะบยาไอ้ขี้ก็ตะตึ้งอะตะบยาตะตึ้งไถ่ตันเนี่ยช่วยกว่าจี้ป่ะล่ะ อเมอเมขวดตีตําแม่นขวดหมอบอะตะเปียไอ้ขี้ก็ตะตึ้งไถ่แต่โหรช่วยขวดเนี่ยซาแก่ได้ตูดิช่วยขวดเนี่ยเยชูแก่ดาซีวาเป็ดตัวดาซีวาเป็ดโหลกอมมาลีอ่ะตูเมียไอ้มาตั้วพี่รออิ่มบ่ลุ่นเนี่ยตะนาเสียดิดีตูรอกาวจ่องว่าจังชิมะโอ้ตอกะดากะบาลุ่ดาแลดอชี้ขี้เตยช่วยมันลุ่กแก่ดากองดีกอมมาลีโหคายเสียหาชิยคายปี้ดอเปลี่ยนลุ่นไล่ปาล่ะอีซีกะรีลุ่นเนี่ยดาเลยฮะกอมมาลีซะเจ้าดิ อ๋ออาตานีซ้ํามาไม่มาเยอิงซีโซดาฉิ้งนี้ปูมะท้าอ๋อมะนาอ๋อมะยะๆคั่นหามาแม่งาดาอิงซีโซดากว่าเดซะจ้อละเนี่ยอ๋อมะปริยะตะบอเนี่ยยีตะตะเปียวลูอโยวนเนี่ยจม้ามะตีอูมาล่ะกอมมาเลยอ่ะฉีโดตินคันเอามาไอ้ซันลานี่ว่าเป้กันเลยจุตินพี่รอดีชวยกั่วเสรียะเลยเปียวดีซันลานซีไวท์ลุซาลุยะตัวดีซันซิมเพ่มาปะกันดาดิบล็อกกองอ่ะปาลีโดว่าลาได้อย่างนี้กูตัวเป้ไล่เออน้อมาอ๋อมี ช่วยกว่าเสร็จဖြစ်ပါသည်ဆိုတော့ဟိုမိမကြီးကလည်းလောဘမကြီးဘူးအမောင်နဲ့သာထိုက်တန်နေမင်းသူတော်ကောင်းမင်းနဲ့ထိုက်တန်နေကောင်းပါလေးရေအဖွားရေတို့ဖះလောင်းရေ၃အောင်သူတော်ကောင်း၃အောင်သွားဆုံလာဩကျွန်တော်အာရောင်းမိသားပတ်စံ900မယောင်းအသေးတဲ့ရွေး900အီမြငွေတထောင်ပဲရင်းပါတယ်တဲ့တသိန်းဆိုတာအလွန်ကြီးတဲ့ငွေအဲ့တော့အဲ့ဒါပဲရှိတယ်ဆိုတော့မောင်ရင်ယူလိုက်တဲ့ဟာအဲ့ဒါအမေပြန်ပြန်ပေး
ตัวนี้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 
ကျုပ်ကလည်းအဖွားလိုပါစေတနာတူညီ तू agree with mine grandmother तू ဘောတူညီတယ်ပေးခြင်းနဲ့ I want to give you this sugar တော့မအမေရွှေခွက်ဆိုမပေးတော့ဘူးရောင်းစားမလို့ဘူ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 းတခါတော့ကအဲ့လိုပဲအော်ငါတို့လည်းယိုးခဲ့ပါတယ်တို့တကယ်ယိုးသားပြောတာပါရှားပါတဲ့စာအုပ်တို့ဘုန်းကြီးတွေကလာပြတာဟာဒီစာအုပ်ကရှားပါလိုက်တာလို့ပြောမိတယ်ဘုကောပထမပေးမလို့တဲ့အခု2000နဲ့ရောင်းမယ်ဟာငါခံလိုက်ရတယ်ငွေရလိုက်ရတယ် dictionary of the idiomatic dictionary ဆိုတာ oxford နှစ်တွဲရှိတယ်တတွဲကို2000နဲ့ဝယ်နောက်ကြမှာအဲ့ဒါနိုင်ငံခြားရောက်မှာတတွဲအမေရိကန်ရောက်မှာနှစ်တွဲဒီ idiom နဲ့ပတ်သက်လို့အပြည့်စုံဆုံးပဲအဲ့ဒီမှာငါဗာသိကျင်တာလဲဆိုတော့ let your hair down ဆိုအဲ့ဒါငါ MA English တွေပြီးတယ်မရအောင်အဲ့စလုံးကသိသိကျင် let your hair down ဆိုတော့စပင်းဒီအောက်ချလဲဆိုတော့မစ်တာဝန်တရားတွေအခုဆရာတော်တရားဟောတာနားတော့မယ် let your let နဲ့ hair down let your hair down အဲ့ဒါလေးကိုငါရှာတာဘယ်မှမတွေ့ဘူး try ဆောက်လဲသွားတွေ့တော့ငါအဲ့ဆောက်ကိုလိုချင်တယ်ပထမအဲ့ဒီဘုန်းကြီးက तू မသိဘူးလိုချင်မှန်းသိတော့ငါ့ကိုပေးမလို့တယ်ငါဟာဒါရှာပါတဲ့ဆောက်အလွန်တန်ဖို့ရှိတယ်အဲ့ဒါဆိုရောင်းမယ်ပြန်ငါပေးတယ်ဒီတိုင်းပဲတမိုင်းဘက်ကဒကမတယောက်သူ့အိမ်မှာသွားကြတော့ဟာဆရာတော်ဘုန်းကြီးဟိုတဲ့စာအုပ်တွေထည့်ဖို့ဆိုဗီဒီယိုတစ်ခုလှူမယ်တဲ့ဟာကောင်းတာပေါ့ဆိုကြည့်လိုက်တော့ရှင်းအောင်ပြီလို့အဲ့ဒီအဖိုးရဲ့အဖိုးနဲ့200လောက်ရှိအောင်ပါရုပ်နေတော့တားလာတာဗီဒီယိုကအဲ့ဒါနဲ့ပဲအဲ့ဒီဗီဒီယိုဆရာတော်အလှူခံရေးဆက်ချပြီးသွားပြီအဲ့ဒါသူတို့ရဲ့ဆရာဦးဝင်းနိုင်ရှာရှိတယ်ခေါ်တာပေါ့ကလားပါအန်တစ်ကလားပါခေါ်သွားလိုက်တယ်ဟာဒါအနည်းဆုံးဒေါ်လာ300လောက်ရတယ်မလှူတော့ဘူးဖြစ်သွားတယ်ဒီမင်းဗီဒီယိုတစ်ခုအစ်စ်လွယ်လှူမယ်တဲ့ဒါတော့မယူပါနဲ့တော့ရေးဆက်ချပြီးသားတန်မိုးကြီးသွားတယ်ဘတော့မှမလုံနဲ့ဟုတ်တယ်နော်ဘတော့မှမလုံဘူးဘရောမလို့နဲ့ပေးပြီးတယ်မယ်လို့ဆိုတဲ့အကျွေးတိုင်းပေးရပါတယ်ခုတွေ့လားမောင်ရင်ကြိုက်တာကြိုက်တဲ့လောက်ရွေးလေးနဲ့ပေးပါလို့ပြောပြီးဆက်လက်နံပါတ်တက်ကိုအဲ့ဒီဘွားကြီးနဲ့ကောင်းမလေးကယူသွားလိုက်ဒါမဲ့ तू ကဒေဝရလောင်းကအရင်စတွေ့ရလေအဲ့ဒါမှရောက်လာအဲ့ကောင်မလေးဟဲ့နေမသေးလားခွက်ယူခဲ့စမ်းရွေးနေနေရမယ်လို့အလကားမရတော့မှတမင်သက်သက်ကျုပ်ရွှေခွက်ကိုနော်ဟောပြောပြီမင်းမာလေးလောဘတွေအတော်မတတ်နိုင်လို့မင်းလောဘသမားတွေအလိုကြီးတော့ရနေတယ်မ
Mission you gamely, Shimali, lover, the adorma than I look. A lack on me, a can on me, lee. Pito. The man that the Chudu sugar could no pay with me around Matambulu, Shin Yulu, so be it. Eloma, sugar man, pay out those of the payalo, he pardon. Jumata comes up, you ma. But what says it, Lavi? The joke, Lavi? But what says it, Eri Poku, Babe Pippi, Pierce Gene, Minash. Sada semen ping, naga, thono to pime, miaro, sorry. Minua, tamara ping, naga, the bong gongs on pime, tukana to shigan, no. The jodele, shong bundole, miau. Tandaya mamie, chayele, the jodele, shong bundole, mia, put balogele. Shedoreane, Nesuaviaga, Sanimonan, Tore, Yavoro, Tore, Payago, Piacime, Payago, Tachene, Naragiri, Mishire, Singo, Lam, Loma. Jemu Muri, Tintailuda, Lomeli, Fupioga Vidali, Penny Ayo, Minga Payasu, Inga Payane, Piame, Minga Payasu, Tabon Lome, Minga, Sada Semensui, Tono to Lome, Ta. Namure, no? Pasani to Tine. Neneli Pila, with the Malobali. And I am a shrimp out in Monia, Satina Kama, Ido need to, do you pido, Mijima Saja, Mieta Yakan, Tomamadi, ha ha. No sooner that they block only. And I little pong do bido, with the Maloba di Malone, with the Maloba Talida. Hey, Minunga, they are Minunga, Luda, Minunga. They are one thing as a beam, Piola, Piobu, I don't know, Lee, Maniama, oh, Miauria Pony, oh. Molemia for me, I had a mamma, oh, mamma Uru. How do you a share opinion? I had a GG the Suru, the Hataka, Madame Bio. Two other things, I say, and there's a top Latin mark. Peru, I'm your Bio Lule, to come and Bio. Either need to, the Pio baby. A two you pido, a mere Jimasaja, and Mita Yaka, Toma Mavi. Two of Mavi, the dear any of those on me like that. So, men are so ring, men are so ring, Uda the Awan and Badri, the mother Awan and Badri, Tanga the Awan and Badri, Pali Daru, Midaru, Mongiro, eh? Mongiro, Una Payagu, Teagu, Nangago, Piamami, the Pino, Guru, Shinalaji, Dario, Piome, Mina, Niara. Set me ice on a Niara. Mo Dine, Dine Salania, Yevagabe. Bola, Padele, Yevagabe, and I believe it, Ale, Soro. Do the Gojabu, the Botaro. No kuma sagama, no no emu ye, ton no emu ye, on no ye, on no ye. So muza, luzuru gitu, again mi ya dar. Emma again bide paga, tapu uno tamyaru again mi bide muru. Alu, cahu da, hoda muru matiwa, ngalan ngewale. No kuma salama, kli kuru kli bo, no. O sanshwe mi ye, onen liba, pada salan liba, du ngatai cheda, no. Ma kuru ama, dale utayu polu yare. Siama liya, lava umya, kli dia. ဟောဒီကောင်ကျွန်တော်ဝေဒနာမသက်တာခေါင်းလေးကလည်းကြိုက်တာခြေစလုံးယူပူထုတ်သူလိုကြိုက်တာသူကလည်းသူဝေဒနာမသက်တာကိုပြောပြီးတော့မှဆီယမနာမည်နော်ကူမာရဲ့လာကျွန်တော်ကြားမိတာဆိုတော့ဟိုဘက်ရောက်သွားတယ်လေယူဝေဒနာကနေဥပါဒနာကကူးသွားတယ်ကျွန်တော်နာမည်ဆန်ရွှေမြင့်အခါခွင့်သိရင်ခေါ်ပါခေါ်ပါဆိုတာ အဲ့ဒီဇာကရမှာစောမှုဇာလုပ်တဲ့အောင်ဝင်ကြီးကအကယ်ဒမီရတော့ဆိုတော့မင်းသားတွေကဇာလိုက်တွေကဘာဖြစ်လဲကောင်းတာပဲလုပ်ချက်တယ်ဆိုးတဲ့နေရာမဟုတ်ဘူးတရုတ်တကံမှာကြည့်လိုက်တဲ့အခါမှာဒီနေရာမှာဆိုးရမယ့်နေရာပြည်ချင်းပန္နရာကြည့်လေရတော့ဘုရားလောက်ရပါတယ်ရွှေမန်းတင်မောင်ကဒီဝရက်လောင်းလုပ်ပြီးတော့မှဒါမှသူကအဆူရီအငူရီအပြိုးရီအများပေးတဲ့ကိုပေးခြင်းနဲ့အရာတွေ ပြည့်ခြင်းတဲ့အရာတွေတော့ပြောရတယ်လူစုလုတ်ပြတောင်သူ့အတူပြုတယ်အဲ့ဒီသေးသေးလေးလုတ်လိုက်တာကတောက်လျှောက်ဒုဗျာကစရဇမင်းဖြစ်ရင်သူကတော်နို့ထုဒုဗျာက
ตะเมนဖြင့်သူကမဟုတ်ဆိုးဖြစ်မယ်ဟာအဲ့လိုအများအဲ့လိုကြီးဖြစ်ခဲ့ဒါပေသည့်မြတ်စွာဘုရားကပေးဆက်ခဲ့ရတာများတယ်နော်ကြည့်တာမင်းညူတာညံကြီးဆိုတဲ့အကြီးကြီးကိုရဖို့အတွက်အများကြီးပေးခဲ့တယ်ခုနှလုံးသားကိုများနဲ့ခွန်းလဲလက်စက်မှာအမုန်းတရားမရှိဘူးနှလုံးသားကိုများနဲ့ခွန်းတာမှာအမုန်းတရားမရှိဘူးနဲ့တိခဏနိုင်တဲ့စွန့်ရည်သည်အဲ့ဒီတော့ကနေလပေတာလောဟိတာနဲ့ဩရဒဆုံကြီး မင်းစိတ်ထန်းနဲ့ပါပါသရာကုန်တဲ့ငွေလျန်သည်အဲ့ဒီတော့ကဆောက်ရောင်နေကုန်မျိုးနေတဲ့အစွဲကြီးကိုဖြတ်ပစ်တဲ့တာပြင်းရောမြတ်စွာဘုရားနေတော့ရောင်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 ချောက်တယ်အော်တိုအော်တိုပဲပေးခဲ့လို့ရတာယူခဲ့လို့ရတာမဟုတ်ပေးခဲ့လို့ရတာအဲ့ဒီရောင်ကြီးတော့ချောက်တွေကြီးကုန်မျိုးတဲ့ဆင်စွဲကြီးကိုဖြတ်ပစ်တော့ရော့ဆိုလာတော့ပါတာကာတိတိုင်းအေကရဲမင်းတို့အေကရဲကာတိတိုင်းစိတ်မရှမ
นี่ล่ะปีดันล้อเยตันเนี่ยออระดะส่งยินเมนไซตันเนี่ยป่าวาตระกุ่นเด้งวยเลียนดิจินโยเวก้องนี่ดิตะเกอโหมองไอ้หยองนี่โหดิออโต้ปี้เด้อโหปี้เด้อย่าดาบ่มิน้อบ่ปี้เว้ยแกน้อบ่อยู่ชินเด้อกวยถ้าเราชินดิเมตตาปี้เว้ยเมตตาถ้าเว้ยกูรู้ว่าเสียรอมวยนี่มาอะเราหมงตีตะคาจ่อเลยฉิเตนะคาตงาตงาลีกาคากาจ่อเสียชิมะกูรู้เมตตาปี้จินดาดิ ตัวเราเส้นเบี้ยนี่ชิ้นนี้ดูดิโอตัวเราเส้นเบี้ยนี่ชิ้นนี้ดูโอชิ้นนี้ดูโอโกกะจะพังเปลี่ยนเลยชิ้นใดยาวาซีมีถ้าแบบมองนี่จะมาเลี้ยงอาโก้เพี้ยนดันเส้นกระยามาบามีจันโอรุจะมาโรลีจันโอรุจะมาโรลีตัวเราเส้นเบี้ยนี่ไม่รู้ว่ามาเนี่ยเนี่ยมาเนี่ยมองงาอะไรซีดอย่างเนี่ยเนี่ยที่เราซีดเส้นเบี้ยไม่เจอหน้าไหนบุพเพลูเลยมีตาดิเจ็ดดิขันนี่ เมตตาสุราสูสุพัพพะเชียใส่ดีเดี๋ยวมาอปูรีเนี่ยขันเลยตัวละเข้ามามองกูยีระจะจอดจะจอดเตี้ยวดีมามองลีจะมาลีมีอาโก้เพียงดันเส้นกับยามาบามีจโนรุจะมารุลีจโนรุจะมารุลีเช่นนี้ดีโก้เช่นนี้ดีโก้กูก็จะพังเปลี่ยนเลยเช่นเดียวว่าจีมีฮ่าก้อนเลยเดี๋ยวฮาลีจีนะมองเนี่ยกว่าเลยเดี๋ยวสิลีเมย์เดี๋ยวมองดีจะขาเจาะเลย ชิดีนักาตงาตงาลีกาขากาเจ้าดีจะมาดีขากาตีดีช้าจะมวยนี่มาไอ้อะไรชกกีซาริมาเสียรถยาวเลยเนี่ยมองนั่นเสียกองเนี่ยเฮมยายเนี่ยตะขาลีไปเปลี่ยวเลยมองสิอะไรตะกุ้ยสิเดชิสิอะไรเนี่ยมันทีนั่งมองจีมองดีตะขาเจาะเลยทีนั่งมันทีนั่งมุไอ้เรื่องชิสิอะไรก็เดี๋ยวมียายเนี่ยพี่ไล่ป่าชี้ไล่ป่าลูกเปลี่ยวเลยกูน่ารู้ว่า เนี่ยต้องจะที่อย่างปีเกเรมาบุรีตะขาลีมาปีเลยเด้อตั้งมาลูกเจนเนี่ยมองดีตะขาเจาะเลยชิดีนะคะตรงกาลีกาไม่รู้ไหนไม่รู้ไหนรู้แล้วเนี่ยทั่วไม่รู้เลยไม่รู้กังกงรู้จริงจังเนี่ยบอมยาสว่าปีเกเรอโลรีไล่เกเรจะจริงรีเดาเชื่อลงไล่เกเรข้าจริงกงรีป่าตัวอะไรเด้อมองตัวอะไรสวดตะปูเจนเนี่ยฮ่าโชคชะอยู่ว่าล่ะ สอันนี้กูน่าตะโคเรียด้วยล่ะเมตตาเลยเนี่ยเช่นเนี่ยเมตตาตากระทะสิกลีเนี่ยเช่นเนี่ยเมตตาตัวเดียวมันอยู่ยาบิดาไอ้ที่เมตตาเนี่ยเช่นเนี่ยสิกลีเนี่ยนี่เลยจ้ะต้องเปลี่ยนเลยจ้ะสัตว์ตัวเดียวมาเพราะนั่นเนาะเจ้าเทียมมาจ้าเนี่ยลูกสัตว์ตัวเดียวเปลี่ยนจริงจังมันง่ายง่ายสัตว์ตัวเดียวงั้นดูข้างหน้าเปลี่ยวว่าเลยพยายามว่าจะย่ารู้ดีกูไม่เต้นเนี่ยโอ้ไม่เล่นเนี่ยโอ้ตะเชียนลีรีเนี่ยเรียนตะเชียน
Nere. Tira what at the mouth, Zato Mianga Lare, Eriu, Tamat, the chinny, Tamat, Tiri Nere. Singing Yagum Solo, Loma Yajame. Pedwajanal. Toi, Emanierali, Losu Bari. Did me Oku, what an Oku Mion in the Lequa? Singing Yagum Solo, Loma Yajame. Quaguri. Tiny inle, Tiny inle, Lanshaw inle, Mita, Puana in de. Penny and Lurale. I trade on my eye, shame over. Oh, me, no, mobile. Tiny in it, Mita Puriava. Then, meanwhile, I'm talking about Penny and Wajanaro. Don't say what the chance of Veramo, Onion Shepa, you know what, Mati, Kujama. At all, good, Johnny Satis, solid. Johnny Satis, ah, better than I surely are. Mati Ulu,
ถ้าท่องไรท่องไรอะเฮ็ดกว่าต่อเฮ็ดกว่าสุดลงไปเนี่ยอะไรไม่ติดหัวละที่มาสายมือหลายเลยจิ้วจ่อยอะไม่นี่โอนี่อันนี้ดีเนี่ยอันนี้คุยเรื่องวันลูกแต่สังเกตการณ์ท่องไรเนี่ยยาวเลยคุยเช่นเพียวกันเพียวบาร์กว่าเช่นเมื่อดีเนี่ยเดี๋ยวเราเดี๋ยวเราไปเนี่ยเพียร์เลยอีกว่าสาวมือสาวมันสาวยังเต็มเลยสาวงาว่าเดี๋ยวห้องนั้นรู้จะลาลาวิงาเดี๋ยวน่ารักว่าลูกเราเงาจะมาอย่างนี้เราสาวไปยังไงเลยไอ้บุญยิ่งสุดเลยบอ
တဲ့ဘုန်းကြီးအလွန်ယိုးတယ်ဗျာတဲ့ကျွန်တော်ရှိမှလည်းတဲ့ခင်ညွန့်ဘာကောင်ညာကောင်ပြောတာပဲတဲ့ဘုရုပ်ဒီဘာကောင်ညာကောင်လည်းတော့သူဘူးမှမညာဘူးဗျာတဲ့ကျွန်တော်မှတ်တမ်းဘယ်လိုရေးမလဲတဲ့သူကျွန်တော်သိလို့ပြောတာမသိဘူးသူကသူပုံမှန်လင်းလင်းပဲသူစိတ်ထဲရှိတယ်ပြောနေတာပဲကျွန်တော်အကုန်လုံးမှတ်ချက်ရေးတဲ့အခါမှာတလားဒီထဲမှာနေသွားတယ်ကျွန်တော်လူကြီးတွေကိုသာသနာပြုတဲ့အစ်စ်ကျွန်တော်ကောင်းကောင်းရေးတင်ပါတော့မယ်တဲ့နောက်ဆုံးစိုင်းပါတဲ့ဘိုးကြီးအရှမ်းလေးအကြာကြီးငေါ့စုံစမ်းမင်းတို့တွေကွာလို့ငါအဆောက်အဦတွေပြီးသွားလို့အေယာကွန်ဒီရှင်တွေတက်မဲ့ရေခဲတက်တာတွေဘာညာအဲ့ဒါတွေရှိလို့ရှိရင်မင်းတို့ကသိမ့်ပြီးကိုတော့ဒါတပည့်တော်တို့နေရာလို့ပြောခဲ့ရင်ငါတပိတ်လေးနဲ့သင်္ကန်းလေးနဲ့ထွက်ပိတ်ခရာလေးရှစ်ပါးကိုလွယ်တမ်းပြီးထွက်သွားမယ်ငါကြောင်သိမ့်ရမလားအေယာကွန်ကိုရိုက်ချိုးခဲ့မယ်မိဆက်တွေမိရှို့ခဲ့မယ်လို့မလုပ်ဘူးလို့ပြောတယ်အဲ့ဒါကောင်ကြွေသွားတယ်အဲ့ဒီစကားကိုသူကမလုပ်ဘူးပေးလိုက်ကြည်ပြူဆိုပေးလိုက်ကြည်ပြူပါကြည်ပြူပါမေးရဲဆိုမင်းတို့ပြောတာကအရင်စားရတာမင်းတို့ဆိုခဲ့တာဟုတ်လားဆိုခဲ့တယ်လေအာပဲလို့ပေးလိုက်သူကအဟန်းတန်သွားမလုပ်ဘူးလေဟာကြောင်းလေးထောင်တာခိစားလေးများလေးမသိဘူးဟုတ်လားလေဒီကဥယျာဉ်ချမ်းပြေဆိုတော့ဥယျာဉ်ချမ်းပြန်လျှောက်ရတယ်ကြည့်လိုက်တဲ့ခါကျတော့ဖြစ်ချင်တော့ဒီနေရာကဓမေစီတဲ့အကြောင်းဖြစ်နေရဘာဟာမှမရှိဘူးဟာတော့လားမသိဘူးဒီနေရာဘာမှမရှိဘူးဘသူပိုင်နေဘဲဝါပိုင်နေအဲ့လိုမရှိဘူးစည်ရင်မထုတ်ဘူးဘလက်အမေအာမတ်တီတာပိုင်ထားပါတယ်အချံဝင်နံပါတ်ဘလောက်အဲ့ဒါဘာမှမရှိဘူးအာအစနေပြန်လို့ဒုက္ခပါပဲအောင်ရင်းရှိပါတန်ကြားတဲ့အခါခဏပြောတယ်စီဝါဥစ္စာတွေတက်မယ်ကြံတိုင်းအောင်မယ်ဆောင်းတိုင်းမြောက်မယ်ဟာကြံတိုင်းအောင်ဆောင်းတိုင်းမြောက်စေဖို့ရာခொနရသားသမီးများနဲ့နဲ့လူပြမတက်ကြီးခေါ်စား103ခုမှာကြည်စမ်းမာတက်ကြီး103မှာမြတ်စွာဘုရားဒီပေါ်လေးမှာလေ103ခုနဲ့ဖះဖះပါရမီတွေပြည့်တယ်နေမာတက်ကြီးခေါ်စား103ခုမှာလက်ပြေငွေစုကစုံလက်ပြေနေလက်ပြေငွေကစုံဟောဗျာခုနကတော့နီလာပိတလောဟိတဩရရမောမင်းစိတ်တာပပသရတွေထွက်ရမှာလက်ပြည့်နွေကစုံရွှေဖုံးတော်6စုံဟာတကိုးကောင်နေနဲ့ပြည့်စုံနေတယ်မြတ်စွာဘုရားပြလင်မောထိုင်းနေတာမနသမဝသဝတိနပြီကလာတိခံပါမြတ်မထာပါရမီစေဝါနဲ့ကြည်စံဒီနေ့မှာဘုရားပြမြတ်ပြောအေးသိတတာဤပြလင်မြတ်မှာအမြန်ထလောဟောသူပိသက်တည်းကြီးပဲဟာသူပိသက်တည်းကြီးပဲဟဲ့ဒီပလင်ဘ ᱹ ရူပိုင်လဲกว่าတဲ့ဝတ်တော်တွေနဲ့မင်းကြီးပိုင်ပါတယ်ဖះဘ ᱹ ရူမမရှိဘူး just only one ဖះတဆူတယ်တိတ်တရမင်းသားတဆူတယ်ဒီနေ့မှပလင်ပေါ်ရောက်မှနေမှာစအခက်ခဲတွေ့တယ်ဟာခံလိုက်တော့နေလိုက်တော့ဒီနေ့မှခုမှမင်္ဂလာလေးဆောင်မကြင်ကြီးဟာအဆင်မပြေတာတွေကတိုက်ပြီးကဘာဖြစ်ညာဖြစ်တိခံငါရှင်ငါရှင်တိခံလို့နော်ခုမှဖះလေးတင်ကြီးကဘာလိုင်းပါရမီဖြစ်ခဲ့တဲ့ဖះရှင်ကဟုတ်တယ်ရမင်းသားပလင်ကအမြန်ထတော့ဤပလင်ဒီကျွန်ုပ်ပိုင်တာဟဲ့မင်းသားသူ့နောက်မှာပိဿတွေအများကြီးဟဲ့ဒီဗောဓိပင်နဲ့ဗောဓိပင်ကြီးနဲ့ရွှေပလင်ကြီးကိုအောင်းတော့အောင်းဖို့အချိန်လေးမှာဖះဘရုမမကြီးကဲဂေါရမအသိတတ်တာမင်းဖြေလေတဲ့မင်းမပိုင်ဘူးတဲ့ဒီမှာငါပိဿတွေကြီးပဲတဲ့ဟာပိဿတွေကြီးပဲယာရင်တော့ပြည့်ယူထားတာဟိုကဟောသူတို့မဲခွင့်ရှုံးပြီသူကဖះရှုံးပြီလေအေးကွာတဲ့မင်းလူတော့ပိသက်မရှိဘူးတဲ့ဒါပဲငါဘာတယ်လဲငါကလေမင်းလေတန်းကောင်ကျော်ထွက်တော်မူနန်းကခွာတဲ့ငါလေသကောင်းရံမှာရတော်ရံနဲ့ရာဟုလာလေးကိုထား၍တောထွက်စဉ်ခါတော့ကဖះဖြစ်ရန်ခြင်းအောင်လူစေငါဖះဖြစ်မှာမင်းလာပြီးတော့အိုတိတ်တတ်တာစัจ Java ရတနာကြီးစိုက်ပါလို့မင်းလာပြီးကူလီကူမှာကလင်ကကျက်နဲ့နတ်ထဲမှာလည်းကလင်ကကျက်နဲ့တည်းရှိတယ်
Ni la piore li. Sung kwa li bi, sache ure si zing no mamma bi. Eri no mamma ngao la piore li. Eri no nga, no no no. Sache ayerana nga damasa ka lejena. Eri sache ayerana yi sore. Deep. The king of universe. Ma piu chimbu. Ma piu chimbu. Nga ari monaki zing yi nga sung gare. Eri sache ayerana yi le. Mi sache ayerana yi le. Nga matamadong. Nga ka dhamma se dwe me bhikkhu set le jena lo miu nga pyo ga song kwa le bi sache ure si zing nau ma ma phi mi nga la pi re li a lo nga ai ri ya to ro mi ti bi da di plin nga ya thai ga so da de miu nga pyo lai me de to bagwa bagwa pla she anu pinyan le kaung le so le tin yi ga wara tin phi ga de parami ri wo di a chain le ma miu nga pyo lo a chain mi ang nga phaya pyo wo de wan san ni wan sa aw me thong to bagwa bagwa kewalan pa si lo ye Nano Shidua, Shan Shuren Yuno Tajira. Tobagua Bagua, Kiwulam Paziroye, Within the Rabua Yega, Dana Parami, Dimiari Kanatare, Nali, Within the Rabua Mare, Sanita Tamimiari Alaga Manado, Nadan, Nadaming as an inne Nating and Najangani, Nadanyo, Yashwing Wehu, Nami Nayang, Nao Sanitanam, Yishi, Mabeo, Shame Bepon, Sing along Doma, Say Dono Mugadi Pivi, Mingon Seropiai. ติบิยะเสาะเผยอะเนไม่เอลุชิล่ะเอลุหลูล่ะเมไลบิมันจะปี้ตัวบิมียู่ฉิเนี่ยเปาะเลยตราตันทีพุ่นนั้นใบมันซีซิงเปาะไอ้อ้อยนี่เมนเอาปลูไว้ปูล่ะเมอ่ะตามันดานาลีเนี่ยตัดตัวน่ะนับบิโอตราตันทีพุ่นนั้นใบมันโอ้เอซีซิงเมอ่ะเมย่าชิงเวตาแลไม่เข็นบิเมอตวยโทเว ตมุ่ยอะญาญีอตวยเนี่ยดิตมุ่ยเนี่ยหลอมาปะทวีณ3 4 ตองดุโลเมนหลบปูล่ะอะตาโรซุซุเปดูปิ้วปิ้วหลูมีเตยอป้ามาดาดาเดี๋ยวเราแกไม่รู้ยันนี่คังๆเลยရှင်นี่ปิ้วแกเลยเจ้านี่ซอกกันโอเควุตาวนี่แม่นี่ผิดเดโอเคได้งาหลุลุกแค่ดล่ะอะหลุลุกแค่ดล่ะตราตันตันเนี่ยปุ่นนั้นใบมันโอเอซีซิงมะยาชันตัวนี่เฮ้ ก็ดันล่ะเมอะไรยารุเผ่ไปซื้อยันตูดีโกทีนังโกหลู่รองเผ่ไปแก่ล่ะยักกว่าอุชุเอมูลีรองมาหลู่นี่แหละหลู่นี่ล่ะลาพี่တော့เตยอ่ะเบ้ตั้วเบ้ตั้วเบ้ซ้อมมาโหไม่ซ้อมมูไม่ซ้อมมูไส้ฉะพ่อนี้ย่าละตางะนายกหลู่ย่าละยักกว่าเบ้อะเบ้ซ้อมดีมิตรได้ไม่ซ้อมมูกว่าบาเปล่าไล่เลยยันตูดีโกทีนังโกหลู่รองอ่าเอาล่ะ ငါငါကိုအရင်မြို့နဲ့တန်ခါနဲ့ဥက္ကရာငါဥက္ကရာလက်အဝါကိုလေဥသူရီဟာဆရာတော်ဘုရားရဲ့ဥသင်ဥသင်ဥက္ကရာပြသားမှာတပည့်တော်ရင်ထဲမှာဘာမှမရှိဘူးဥက္ကရာဟောင်းကအသက်ကိုပြန်စုငါဩဇာနာရှိတယ်ငါမငွေရှိမယ်ပိဿရှိမယ်ဘာမှမရှိဘူးလို့စိတ်တယ်ဟာအချင်းချင်းဆရာတော်ဘုရားနှုတ်လေးနဲ့ပဲခိုင်းလိုက်ပါတူချင်းညူသွားတယ်သူဘယ်မပြန်ဘူးသူတိုက်ခိုက်ခြင်းမရှိဘူးသူဘာမှအာယုံမရှိဘူး
အသေးချင်ယူနေတယ်ရန်သူဒီကိုတိနံကိုလူတော်သူ့တိုက်ပြိုင်တိုက်ဆိုင်ခြင်းမရှိတာဖြစ်ယူသူအသေးချင်အခုဖုံးဆက်ခုချင်ယူတယ်အာစာရဆရာတော်မဆက်ပါဘူးဘုန်းကြီးကိုလည်းမဆက်ပါနဲ့တဲ့တယောက်ဆက်ခိုင်းလိုက်အချိန်ဝေးကူညီပါမယ်ပြီးသွားဥပစာရတလောကဖုံးခေါ်တယ်သူကချင်းချင်းပြန်ခေါ်တယ်မကြားလို့ပါတော့တယ်ဟောဘာလို့လဲမေတ္တာဓာတ်နဲ့ပို့တော့အဲ့တော့မြတ်စွာဘုရားအဲ့ဒီမာနကိုဗါတယ်လေမင်းအဲ့လိုသောလှူဘူးလားတဲ့သောဘဂဝဘဂဝကေဝလံပစေတော့မလှူဘူးတော့မြတ်စွာဘုရားကမာနတာကိုမြတ်စွာဘုရားကမိမ့်မြတ်မှာကြားသည်မင်းတခွန်းနဲ့ပြောလိုက်တာမာနတာကိုမြတ်စွာဘုရားကမိမ့်မြတ်မှာကြားသည်ပါဠိတော်တွေမလာသေးဘူးသောဘဂဝဘဂဝကေဝလံပစေတော့ဟဲ့မင်းလှူဘူးလားဆိုတော့မာနပါမရှိပြီးသွားပြီကိုတော့ကိုလိုက်တော့ပြီးသွားပြီအဲ့ဒီမှာမာပထဝီမြေကြီးလို့လက်ကျိုးလေးနဲ့ထိပြီးတော့ဟဲ့ဒီမာပထဝီနှစ်သိန်း4000ဒုမာအသားတွေအသားတွေလှူခဲ့တာတွေရေစဲချခဲ့တဲ့တောင်းဆိုထိတော့အိုဒင်းဆက်လို့လိမ့်ပြေးပြီးတော့အဲ့ဒီသူသွားတော့မှဗုဒ္ဓဘဂဝါရှင်ဖျားသုဒ္ဓဇံဝန်စာအဲ့ဒီကျမဒီကောင်လာနောက်ရှက်ပေးနေတာလေအောင်ကြီးရှက်ပါပရမအောင်ဆုံးလေလွတ်ပေးနေတာဖះသုဒ္ဓဇံမဝန်စားနိုင်အောင်ရှိတယ်ခုမှမင်္ဂလာဆောင်နေအာအိုးရီနိုးနိုးမတွေးနဲ့ကြောက်မင်းအခုမင်္ဂလာဆောင်တော့မယ်လေအိမ်ရှာမယ်အိုးရှာမယ်မေမိဘရှိရင်တော့တော်သေးတာဗောနော်
You have to bait. Maybe go out this ocean, make construction oceanally. A toad, they tell me so. Come my lady Chilo Mayauli. Pavello Yalua Mayau. I'm not lady Chilo Mayau. Eh, Mayauli. Hola. Eh, Monshe go to the show. Mira Mayau, sorry, better. Mia, Mia. Kuna menu, I cannot build it. Say, I don't want me, me, Mingala, Tiau Hoy, I cannot build it. Who got than I would chose it? Take only a message over her. Nah, a good looter, do I? Umta Huno. Now, Badamale, Ma. Nanga, devil, Gigi. Eh, monkey, nga monkey, nga mas, nga mene swashi de. Me a mingala saw me tea be, eh, mingala uma, do the number. Ma on be, not a giant, oo on be, Pedai. Ugo than I am mingala sound, let pace up, pile, me barrele. Oo on be in his knee lama no. Ma on tea be coinshi. Nagago, lumatu de, lutred anima, mingala saw me, ma song didi me, nga barrele. At that corner say, let nga ma weno, a sorry be. At that corner say, monkey, ne. I'm not going to be able to do this. Maybe I'm not sure. I'm not sure. Sakawa day down in Yay to Pam and Muse on Tape Wamondo, Momonia J. Piabi, ha, what down with the Limoidi, a mighty day, ha, Piabu Mori, not Piovita Marina with that day, Mana Mesa, Yodaman and Chinga, Sens and Piano Gondo. He mean what that day, Limo Chow, the new Megan, Piamwe, my mouth, Piam Beyond Lele, Young Yubia, Goja, Yens, well, Lenamu, and Rero. Meanwhile, Matana could watch Lenny Makuro. But eh? He may know that day, lay more chow thin, ha. And I pay a shiny yada. Lady in a tie like pay out, don't want. Moody, you are Charlie, ye me all. What then, sir? A home did he see yat, ye mean chin like me, poor king, me, this and you do. The me, puza, tunnel, tunnel, ye, that's a pair. Pardon me, don't ever. Pardon me, neither. Lay more chow, chow, in a pizza. But then, sir, tell you, willing to dream, she's 13, but you're 13, ha. ทุกข์พยาลีทุกข์พยาลีเอลุโลกแห่งมายาดาบาบยาตาตนาอีอ่ะเอริยันสุมิวงากูจะยันสวยดิปี้ตัวเรามาพุทธะบวชศีลพยาไอ้เจ้ามาสรุธะสังวนซาโลเวปุเวนิสรุธะสังเลวนซาบ่ด้วยอาชีพอ่ะโหงะเนละเพชซีนี่ล่ะเลยอ่องยองกูดาจุยจ่อยะเลยพี่ไอ้เจ้ามาพะยาอ่องมีวิเสยะอ่องมี มันก็เอามาบิเอามาบิเอ้อมาดีปะทวีเมียจีดิสกาวาลาผู้ตะเมียไหนชื่อตะเมียอุดงกองติงกงดุไหนมุนชื่อสิไม่ดูเวดาบ่าเนี่ยไม่ดูผู้เมียสวาพยาศีเมียแม่เนี่ยปะทุมะไม่ยะเนี่ยเป้มาเนี่ยตะนาพิสิกะผู้ละไม่เอาสกาวาลาอีโลกะเนี่ยชื่อตะเมียอุดงกองติงกงดุไหนมุนศีสิไม่ดูเวดาฮะพยาตะสุไว้ยะเมเมถุเมียเมอ้อมเมยเสมาพยาถ่ายนี่ล่ะถ่ายมีตัวบิ อ๋องยองกูดาจุยจ่อยะดิพี่ไอ้เฉยมาจุยจ่อดาได้เนาะเมตตาเรเนี่ยพุทธะเมสวาสอนเนี่ยอ๋องเนี่ยปฐมาโอ้ไอ้ดิเนี่ยซะอยู่ไอ้อ๋องเนี่ยชิบาเลยดูอ่ะเราเลยจ่มแก่บาเลยปะละดิกะดิกะละไรนี่ปอมมาปะละเลหลั่นพี่รอซาผ่านน่ะตอกสู่ซาวบอมวยอ่ะจ๋าโหๆๆจ้องนี่เตเลยมวยอ่ะเปี่ยวจ๋าสอนเนี่ยชูสึกตู่วา อังกฤษนี่เปลี่ยนละเดลันดอนนี่เปลี่ยนละเดอุกอตันละเอ็มเอโปรดิวเซอร์งาโลปุกโกดอคเคมาอีอ่ะชื่ออ่ะไม่บ่งยีรีเนี่ยตู้จ้องสุจ้องเป็ดมางาโอ้ทาบารู้หนีร้องมาละกว่าเอ้อล่ะสึกบ่อเราเอริจิงมาอ้อสุโปรดิวโปรดิวซาวเมงงเซรีโปรดิวซาวถัดทาโปรดิวซาวนี่พัดสุหลั่นกะตะบะกะตะบะพยาศีเนี่ยจองมูสุจิงมูอยู่จิงเนี่ยบดุจองเลย
Kata bah, mian suah bayang sih, cang bapsi dah le. Mau ulah, hei, kami kau dah mian bahagam lu le. Lebih ni, seru dengan sih, tetapi ingat bah, parami pi dah le, payah sih ni dong ma. Turu cang mau ulah de, mian bahagam lu le. Toda baru dah macam lo, era. Payah sih, era tua tu tiri lo, mita ada ni, boleh macam mita akaroh ni li. Satu hari le ma, ha, ini lo parami pi ke dah pi cinyo. Di buku cawat aja ni lah, cawat jadi dua orang orang yang main. Oh, tu dia kerang muka bayar, kerang muka bayar tu cawat aja ni. Kerang muka bayar ni, oh tu lucu ni orang ni out tua lah. Muri ni, umuri ni, mos ni, mos ga, pound dua bo, leli ciri piabi out ni. Kerang muka bayar ni, oh leli. Kerang muka, mau ni, ku cawat mana, lu dia tiri. Cawat aja ada, tan aja. Lecet pi abis biasa abis lagi dah ni. Berumah pangdu. Tahu apa zalanya? Ngadi deh. Eri kau kelab sih. Eri kau ngam ya aku cakup mengau. Cawat itu macam ada tensi budi makayu. Zat orang makaya mak makero. Minum alu pi ni cawat itu ni balik le. Kerumah biasa lor. Payah lah um. Biar apa mau ni? Ku cawat mah duriok. Atan aja. Ngati deh, dessert orang yang kau, sedo orang dah suri kau ke me, ke di kau boyau me ngam imau cakup me bi ngah jauh le tong cah me, tapi ke uti lah ide, minum alu pi ne, tu dia ke ne, engkau tuwa lapi de, alright, tuwa lapi de le, ke lai de, elam ya suah beya, sedo orang mal le, elu, magau ne kau ke, tuwa pi de, ke ramu beya, ke ramu ya suah, miao minya jira, lu dia ujar de, oh lu ya thorway musuh ku, eri mal ne tuwa. Balu le sebab kau cuci caw dong ini ni, awal tema, kau awal tu senai de, seni biro caw dong ni, di luar ni mian de caw dong ni, buih biro apa opian kau jilai de, ya nai lau la, lau nua nyansi de, apa ini no, lau nua nyansi de, eri wibat dana dia di buang air api ni, hari dari sen pi dau le, turu turun ni tiang kian le. Tijen tentu ada merahsi deh, ane orang lau soinga kena imzo, mana ni mau doale, orang duri aja nuajune sembi, eri kuna lu, pakau mau thamu, kongte apa yau doale, na cing kongne aja mau doale, cawji aja lenne deh, peramal jin cawdung ne kongji deh, duri aja kujo mau doale, ai nari deh cawdung ni, cawdung nama apa doale, hokawa maye jauka, oh, aceh aja len doale, pada doa malam mesi mayau. Impian tuan, bahasan kami yang memaga, piti nama, bahaya yang miao dari yang no kau na bo sobiro, ini miao ku, ti jauh cemeh. Tapi di, pelayan miao yang, ini lu korang lu ya miao, yau ini enggak cerai dia, lu yau mah enggak, poh ni lo, tadi liru thare, dah tadi sana lo, okay, guna cawat ini tu, nenek xiao naibin xiao lenya tu, kau tu ini tiba, mati lo mati, tadi thare bi aida, malu aida, tu tu di kau mah kau mandi de, tu ya yau enggak miao di. Jom mari engari tuh ini apa yang tu saya macam apa, kerok kerai de, okey ni tuh, kau tuh di cara, nak sok doa, mintoro jom mari kau, yang tu di kote nanggo luar, tu do, eri yang tu ga, kau lomel lomnya do le, tapi ni udah nyanyi nudi, pisau om kunci de biar, ngamak kaya mintiro mer, eh jangan mewu thay, mewa jom mari luda apa cerita apa cinya, mewu pakau moro matano ur. Tujuh lirik ni tepeng piar, baca le. Tujuh lirik ni tepeng piar, tepeng ni. Di tujuh dah ini lain, main luru ni ada nak ujau main, baca le. Cidoar, mita dua ya cidoar. Nara ini siapa? Jadi murni le, apa urus lain ni pilih le, tu mah tu ya hit pilih le. Alang alang, dua pilihan siapa? Mita dari mian ni lo, ni apa tu mati bu. Aku le pilihan alang alang miao do pilih le. Tuh, mita tadi mian ni lah pichenya. Tu izah liri ni tu, life jauh ni apa? Kaya mentuar orang, tu le tu iri kong orang. Luru ni ayah biro, lawan orang le tu kong. Eh, guna musuh ni, eh ni apa? Mieji tercang kue biro. Ma betuiya mayaroh, mayaroh. Sorry ber, to out ber, go to them, help ber. So mita, lusun payahnya dah mau bahu, ada no? Tobah bora guna panada cina selama, mian tobah biasa tangga rosih tu mesti cuala lah, ya tau buat ilu biro mah, mana tobah ya, mian tobah biasa tangga rosih tu mesti cuala, melengi pisiyo, ane nala tobah bora, uiro,
Mungkin doa bahu, penyayang ini tengah rasa sendiri cuma dengan ini piwa. Ni apa orang gua? Minyak ni. Eri garam asura, di segala ini piwar. Eri pandra cina, ternyata lau ini piwar. Di luar sekat, tengah apa no? Selain itu mudah apa? Ternyata lau ini piwar. Jangan ada doa no? Bima darah selain apa? Iwan udah mana ciri ini, wen uru jadi. Eri mana debra lu udah pukul, tanggala caw ya kuaga dah, caw ngah caw ga. แต่เนี่ยเราเองไม่เบียวอู้เลยเนี่ยเนี่ยถ้าเราเจ้าหน้าเลยเจ้าหน้ามีมีมือเรียกใครมาป่าเลยดีดีเวลาเราอะไรแต่สนามยังเราอะไรดูไอ้ตีตัวเฉยฮะเนี่ยมาว่าไอ้ยามือเรียกได้เนี่ยเมื่อเอริกอร์ก็เอริกอร์มาสุระทุกปีว่าเราพยายามสุระบางอันเนี่ยปัดตัวมาว่าพยายามเชื่อพยายามมาเราไม่เราไม่อยากมือเรียกพี่เชื่อพยายามดูเราตัวว่าเราพยายาม พี่ดอกเชื่อไหมเนี่ยตั้มีบัตรกินสนามไม่เยอะตัวนั่นเลือดถ้าได้พี่เชื่อไหมเนี่ยตั้มมาเลือดตัวอะไรเปล่าเอ้ยดูตัวเลยตั้มไม่ดูอุ้ยเราอยากมาแล้วไปเปล่าเลยยาจะไม่ยังไงกว่าฮะตัวโชกุโชกุพยายามลงมาเมียมูตั้มไม่ลงเมียเนี่ยดูลงเมียเนี่ยมันเดินเอาไปเปล่าตัวเชื่อไหมเนี่ยดูเราพี่เป็นพี่เนี่ยตั้มไม่ดูพี่เป็นพี่เนี่ยตัวเลยตัวเราก็ทอดแต่ไม่ยุ่งยากสักเปล่าพี่ยังตั้งกับป้องเนี่ยตัวจ้วงตั้งกับป้องเนี่
ရှေ့ဆက်တွေ့မကောင်းတော့အနန္ဒာတဲ့မင်းတို့ငါတို့ရဲ့ဥကြီးတော်သည်အလွန်အတိတ်ပါရကံမအလွန်ဝင်လေးသောကံတန်ဃာတွေနဲ့တကွာဖြစ်တော့ဖရာဖရာတဲ့မကဘူးနောက်ဖရာမြတ်စွာဘုရားကိုတန်ဃာနဲ့တကွာလူရင်အချိုးကြီးဆုံးပြီးတော့မှဖရာတစ်ဖရာရှင်နဲ့ဥပရောတန်ဃာဘိက္ခုဘိက္ခုနေတန်ဃာနှစ်ဖရာရှင်နဲ့တစ်ဖက်တန်ဃာသုံးဖရာတသက် ဖရာတဲ့လူလာတဲ့ဖရာတော့ဖရာမှုရှိတဲ့ဘုရားဗမုကံဘိက္ခုတန်ခါတို့လူလာရှေ့ရဖရာမှုရှိတဲ့ယန်းတန်ခါလို့တို့ပြောလို့တော့အချိုးကြီးသွားတယ်ငါဖရာရှင်နဲ့တကွာယန်းနာတန်ခါအရိယတန်ခါတွေကြွမလန့်ခီးကိုတားဆီးတာဖြစ်ချင်းရောခုနှစ်ရက်ပဲကျန်တော့တယ်ခုနှစ်ပြည့်မှုမယ်ပြီးသွားတယ်ဒါဖြင့်ဖရာကရိုက်တာမဟုတ်ပါဘူးကံကရိုက်တာပါဟုတ်ပြီနော်မေတ္တာတတ်တွေပြတ်သွားတယ် မြတ်စွာဘုရားတော့မေတ္တာတတ်နဲ့ဗုဒ္ဓံမြတ်စွာဘုရားတော့အမေးတယ်မယ်အဲ့ဒီသုတ်ပဗုဒ္ဓအပေါ်နဲ့တော်လကောက်တေချောင်းကျန်တဲ့ဒေဝရက်ပေါ်နဲ့လကောက်စင်ကြီးကုဏနာရာဂေရီစင်ကြီးပေါ်နဲ့တော်လကောက်စိန်သမာနဲ့ပေါ်နဲ့တော်လကောက်မြတ်စွာဘုရားစိန်သမာနမိမယုတ်ကသူ့ကိုထပြောတဲ့အခါမှာမေရောမာယာလို့နှလုံးသားနဲ့ကြည်တယ်အဲ့ဒါဆိုတော့ပြီးသွားပြီအဲ့ဒါမေတ္တာတတ်တယ်ဒါတည်းန
ဒီနေ့ဝါကုံလာပြင်းမေတ္တာဓာတ်တွေအဲ့ဒီမေတ္တာဓာတ်တွေထည့်ထားလိုက်တာဒါတော့ဒါလာမတန်းနေကြတယ်ဒီကြောင့်ဆက်ဟောပါဦးမယ်အဲ့တော့အဲ့ဒီမေတ္တာဓာတ်တွေထည့်ထားလိုက်တာပြီးစနေနေ့ပေါ့မေတ္တာဓာတ်တွေထည့်ထားတာဖြစ်ခြင်းကြောင့်အဲ့ဒီမေတ္တာဓာတ်တွေခန်းချောင်းနေတယ်ဒီနေ့တို့နိုင်ငံဘယ်တော့မှရံုံမျိုးပေါ်မှာအသက်60မတန်ခင်အထိကြာဘူးတာမမရရမန်းကိုရောင်တော့က ဟိုဘက်ကမြမအတန်ကြီးကိုတန်းနဲ့လမ်းပြတယ်ပြီးတော့ကမာယောဂရဲစခန်းကိုလမ်းပြလိုက်တယ်ဆိုတော့အဲ့ဒါအဲ့ဒီမန်းကိုရောင်ရတပည့်တွေတင်လာတဲ့အမှတ်45ဟိုခိုင်းလာကဆရာတော်ကသူတို့ညီကိုနှစ်ယောက်ရှိတယ်အဲ့လူတွေခတ်မိုက်မိုက်တွေပဲအယူအကြီးတွေထောင်းထောင်းမောင်းမောင်းကြီးတွေဆရာတော်ညီလေးတို့ချစ်တယ်အဲ့သူတို့ညီကိုတွေကကားလိုင်းနေလဲပိုင်တယ်တလားတော့ဖျားသွားတယ်တဲ့အဲ့ဒီသူ့လက်ခဏခ
so di deh lu, light cium bo, ada macam jagain you tu pun biar lah, ni macam mau mau mian tanah di dia macam di dia macam, ah, tak hamam mian bu, ada bahari deh tanah di deh, yo yo betal apa ni perhara, ha, nama pau gua macam PC di TV kamo nanti, ada TV, ay gua, piar wal, show ini macam ni, bagus macam siapa dia gua mabi, siapa ni mian ji, ni siapa ji deh siapa macam kuyin lima, uzin li dia sungai jual. Era, kemarin saya jelas kan jadi, kau agam media lembi, ya, orang ini ni ada, ya, ada balik kau jelas kan ibu roti, langsiran itu cara, jauh dia tu, biro mah, pala pala ni milih pilih ni, memang dah umpet, era jaga bule, yang kami buat, era kau ye, azan itu zimuru ke pombau dia, jana, pilih kat dia, terus caya ke, kau ni jana ya, ni dah dah ni bule ni semua, tak kau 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 mizal bule apa. Kumis lau do, kau dah tama. Tangguh aku cawse ya ni di bawah na tangti kumis lau maro. Semuru, ni mana, oh ni, asalnya gom pomba kere.
โอ้มังงวยอย่างนู้นตะบี้ดิမြန်မာတန်ကိုပြတ်တယ်အဲ့ဒါမျိုးပဲတနတ်တန်တို့ကြည်စံတန်တို့ချခဲ့ပူပါလေချန်တာဘာမှမချခဲ့ဘူးပြောချင်တဲ့ဘောမေတ္တာတက်တည်ခေါမနေတယ်အဲ့တော့အဲ့ဒီမေတ္တာတက်လေးတွေထဲ့ပါဝါကောင်လာပြင်းနေသည်မေတ္တာတော့အခါတော်နေဖြစ်ပါလေနော်အဲ့တော့အဲ့ဒီဝါကောင်လာပြင်းမေတ္တာတော့အခါတော်နေမှာမြတ်စွာဘုရားကမေတ္တာတုတ်တန်လေးလည်းခေါ်ခဲ့တယ်ဒီမေတ္တာတုတ်ကိုကြားနာပြီးတော့ရမ်းနာတယ်ဖြစ်တယ်အဲ့ဒီမေတ္တာတရားတွေအရှိအနိုင်ရှိသောအနန္တစကြာဝဠာအနန္တတ္တဝါတို့အဲ့ဒီမြတ်အဲ့ဒီလိုဇက်ကဆိုရတဲ့တတ္တဝါတွေမှာဖြူဖြူနီနီဝါဝါအဖြူအမဲမွတ်စလင်ခရိယံမကျန်တပ်ပိသတ္တာလို့ဆိုပါတယ်တကယ်ကောင်းတယ်ဆတ္တသံဃာနာတင်စဉ်တုန်းကအမေရိကန်ကပညာရှင်တွေကလာပြောတယ်ဗိဓကသုံးပုံဒီသံဃာနာတင်းနဲ့ဗိဓကသုံးပုံကိုခဏထားပါတဲ့မြတ်စွာဘုရားရှင်ရဲ့မေတ္တာတုတ်တတုတ်လေးပဲပြောပါဦးတော့တဲ့ဟာ तू ကလို့ပြောသွားတယ်အဲ့မေတ္တာတုတ်တတုတ်လေးပဲပြောပါတဲ့အဲ့တတုတ်လေးမှာတဲ့ तू သိလိုက်တယ်တဲ့ဧကန်ဒိသံအယက်မျက်နှာတစ်ခုအရှိပေါ့လောကယုဧကေသောချုပ်သောပုဂ္ဂလောပုဂ္ဂလိုသည်မေတ္တာသကရဏမေတ္တနယ်တကွာဖြစ်သောစေတသာစိတ်ဖြင့်ဧကန်ဒိသံအယက်မျက်နှာတစ်ခုဖရိတွားဖြန့်ကျက်လို့ဝိရတိနေတယ်ပြီးပါနှလုံးသွင်းမိနေတယ်ဒုတိယတောင်းအရှိအနောက်တောင်းမြောက်တတိယသရုပ်တံအုတ်တံအပေါ်အတော်အောင်ဆရာတော်ကရှေ့တည်းတည်းကဒီမိမိထီလာတို့နောက်ကမတ်တီတာတို့အပေါ်ဓာတ်ကဟိုဥတုချောရဲ့သာသမီမိသားစုအောက်အောက်ကအောက်ကိုအောင်ငယ်တို့ဟာအရှိအနောက်တောင်မြောက်အပေါ်အောက်တတိယဖီလာဆက်မျက်နှချင်းဆိုင်လေးဟုတ်ရောအရှိအနောက်တောင်မြောက်အပေါ်အောင်ဖိလာတပ်ပရိအားလုံးနဲ့အာအဲ့ဒါဆိုအယောင်နေမပါဘူးဘာသာရေးနေမပါဘူးလူမျိုးရေးနေမပါဘူးအလောက်ကင်နေမပါဘူးဧကန်ဒိသံဒုတိယဒိသံတတိယဒိသံသရုပ်တံဒိသံရက်လေးမျက်နှာခုံသွားပြီမေတ္တာစိတ်လေးနဲ့နေနေတာဩဒံအပေါ်အထက်အတော်အောင်တိရိယမျက်နှာချင်းဆိုင်ဖိလာတပ်ပရိအားလုံးပြီးသွားပြီ။ကုန်ပြီလေ။ပြီးသွားပြီ။မေတ္တာသကတိနဲ့စေတသတော်ပဲ။အဲ့ဒီတိုင်မဲ့သွားပါလေ။အဲ့ဒီတိုင်မဲ့နေနေတာ။ဒါလေးတစ်ခုကြည့်လိုက်တာနဲ့တဲ့။ဗုဒ္ဓရဲ့တရားတော်တွေဘလောက်ကောင်းတယ်ဆိုတာသိပါပြီတဲ့။ကြီးစမ်းမို့။အဲ့ဒီအမေရိကန်ကလာလျှောက်တာ။အဲ့ဒါဆတ်တာတန်ခါနာမှာ။မှတ်မှတ်ရအိစာသားလေး။အဲ့ဒီတစ်ခုလေးအရှိအနောက်တောင်မြောက်အပေါ်အောက်ဖီလာအဲ့ဘီဘီဒါလေးကိုပွားဒီမေတ္တာစိတ်လေးနဲ့နေရင်အကျိုးရှိတယ်ဆိုတယ်ဆိုကျန်တဲ့တရားတွေခဏထားပါအောင်တဲ့သူပြောတာဒီလောက်ကောင်းတဲ့ဒီလောက်ကောင်းတဲ့တရားတော်တွေပြည့်လျင်းနေတဲ့စာပေတွေလည်းဂုရိရှိကျောင်းလိုက်တွေဖျားစီတွေရှိပြီးတော့မှမကြားသင့်တဲ့စကားတွေဘုန်းကြီးကိုမီးရှို့တာတို့ပြစ်တာတို့မကြားဘူးတဲ့အရင်များကိုရှောင်ကွင်းပါကျန်ဆရာတော်ဖရားတွေလေအရေးကလေးတော့မထိုင်မနေဘူးအရေးလေးရှောင်သွားတာယန္နာသုံးပါးကျေးဇူးလေဒါကြောင့်မလို့ဟိုနေကတုတ်ပါဗုဒ္ဓဇာလမ်းမှာပန္ဒရာကျင်းနေကဗုဒ္ဓသာအဝဏ္ဏပါတိဓမ္မသာအဝဏ္ဏပါတိသံဃသာအဝဏ္ဏပါတိဖရားရဲ့ဂုံကျေးဇူးမဲ့တရားရဲ့ဂုံကျေးဇူးမဲ့သံဃရဲ့ဂုံကျေးဇူးမဲ့တွေကိုအဲကျွန်တော်ကအကြောင်းပြုပြီးတော့ရှောင်ရှားကြပါလို့ကျွန်တော်ပန္ဒရာကျင်းလင်းကတော့ပြောခဲ့တာဖရားရဲ့ကျေးဇူးမဲ့တရားရဲ့ကျေးဇူးမဲ့ပန်ကာရဲ့ကျေးဇူးမဲ့တွေမလုပ်ပါနဲ့ယရဏသုံးပါးနဲ့ပတ်သက်တာအကျဏ္ဏမှာခဲ့တဏ္ဏမှာခဲ့အဲယရဏသုံးပါးသူတော့အဲ့လိုလုပ်ခဲ့မိတာဖြစ်ချင်းရောအခုသွားတော့မယ်ရေတောက်ခွင့်မရှိဘူးရေလမ်းပဲရေတွေခန့်သွားတယ်ဒီယရဏသုံးပါးတွေရှိခဲ့တဲ့နိုင်ငံအခုချိန်ကြီးသုတ်ဝင်ကြီးအဘိဓမ္မာတွေရှိတော့ကမ္မထာန်တွေရှိတော့စာသနာကြီးတွေရှိတော့ဇေဒီပရိုးတွေရှိတော့ရိတ်သားကြီးတွေရှိတော့အဲ့ဒီရှိတော့အချိန်လေးမှာစိတ်ဓာတ်တွေကအဲ့ဒီအရာတွေရှိပြီးပြက်ပြဲသွားတဲ့တနေ့ဒုက္ခတွေနဲ့ကိုကြာနေမယ်ဒါပါပဲအဲ့ဒါပါပဲဘာမှဘယ်သူ့ကိုမှရည်ရွယ်ပြီးတော့မဟုတ်ပဲနဲ့သာသနာအမျိုးဘာသာသာသနာမြန်မာလူမျိုးတို့ရဲ့စိတ်ချမ်းသာမှုမြန်မာလူจิตသုံးခဲ့တဲ့ဗုဒ္ဓဘာသာသာသနာဆရာတော်အခုရှိသမျှကမ္ဘာဘာသာရေးအသီးသီးတွေရောအဲဆောအင်ဆိုဖီယောဒရလီဂျန်အင်ဆိုဝါဒဘုဒ္ဓဇင်world religion ဒါရီအချိန်များစွာနေတိုင်း
ထောင်းနဲ့ချီရာနဲ့ချီပြီးစာအုပ်စရနဲ့ဖန်နေပါတယ်ဘုရားရဲ့တရားတော်တွေကိုဘုရားတရားတော်တွေကိုအချားအရာတွေပို့ကောင်းတယ်လို့ပြောခြင်းမအောင်မပြောခြင်းမအောင်မင်းများပါတာကိုလည်းမနှမ်းရှင်ကြီးပါဘူးကျင့်သုံးကြည့်ပါကျင့်သုံးကြည့်လဲလမ်းဆုံးရှိလားမရှိလားကိုကျင့်သုံးကြည့်လဲလမ်းဆုံးလားမဆုံးလားတခေါက်မဲ့ပြောလိုက်မယ်ဆောက်ခုနပြောတဲ့စီယူတယောက်ဖြစ်တဲ့စတိဗ်ဂျော့ကစကားလေးတခေါက်ပြောပါတယ
အဲ့ဒါတွေပြောခဲ့တယ် Stanford University MIT အဲ့လိုတွေမှာဘွဲတွေပြီးတဲ့အခါမှာနောက်ဆုံးပြောခဲ့တဲ့ Steve Jobs ရဲ့စကားပါသူကိုယ်တိုင်ဝေဒနာတွေခံစားတဲ့အခါမှာဗုဒ္ဓဘာသာဖြစ်သွားတယ်ဒါပေမဲ့ဒီလောက်ဒီလိုကြော်ကြားတဲ့iPhone လေးမြင်လိုက်နဲ့အလွန်ကြော်ကြတဲ့ Steve Jobs လို့ပုံကမျိုးဗုဒ္ဓဘာသာဖြစ်လိုက်တော့တိတ်မပြောချင်ဘူးဒါသူ့ရဲ့နောက်ဆုံးမိကုံနောက်ဆုံးစကားလေးမှာပါပေးတာအဲ့ဒါဆိုရင်အခြားဘာသာတို့ရဲ့နောက်ဆုံးပတ်နိုင်ဖြစ်တဲ့ Heaven သည် not termination not final goal မဟုတ်သေးဘူးအဲ့ဒီနေရာရောက်ရင်တော့မှပြန်လဲမွေးဖွားအောင်မယ်ဆိုတော့တည်ခြင်းတရားမဆုံးဘူးဆိုတော့တည်ခြင်းတရားဆုံးတဲ့နိဗ္ဗာန်ဒုက္ခအလုံးဆုံးတဲ့တရားဒီဗုဒ္ဓဘာသာမှာရှိတယ်လို့မပြောချင်လို့အဲ့လိုနေသွားတာအဲ့လိုမပြောချင်လို့ပြောမကောင်းလို့ပြောမကောင်းလို့ဒါကဘာမှဒါမျိုးတွေရှိပြီးသားတို့ပြောတော့တို့ဒီမိုကရေစီရှိတယ်လွတ်လပ်စွာကိုယ်ဝန်ရှိတယ်လိန်နာဒေးဗစ်ဘက်ကန်ဟိုမှာပင်ကောင်းမှာဗုဒ္ဓဘာသာခံယူမတော့မယ်ချက်ချင်းဘုရင်မကြီးကအဲ့ဒီကောင်စာဝတ်ပေးမပြန်လိုက်လို့ပြောလိုက်တာလေဒါတွေသိနေပြီးသားပဲတို့ချက်ချင်းလောက်တယ်လေဟိုကောင်မပေးဘူး तू ကြေးရတယ်လေမှာဗုဒ္ဓသာသနာကိစ္စမိတယ်နဲ့ဟိုမှာဟိုရောဘတ်တိုဘက်ကီကိုရာချိုဘက်ကီကိုတနေ့ကိုကျွန်တော်မင်း तू ကအလွန်ချစ်တာဖြစ်ချင်းကြောင့်အဲ့ဒီအီတလီဘောလုံးသမားလေးအခု तू ကပြန်လုံနေပြီအဲ့ဒီတော့က तू ကဘောလုံးသမားလေးမင်းကဗုဒ္ဓဘာသာကိုယုံကြည်တယ်ချစ်တယ် I like Buddhism I love Buddhist လို့ပြောပါ I am Buddhist လို့မပြောပါနဲ့ပုံရံမင်းကြီးကိုယ်တိုင်ပြောတာရှိပြီးသားတကယ်တမူရှိတာထိုးမှရှိတာတကယ်ထိုးမှရှိတာအဲ့ဒီရောဘတ်တိုဘက်ကီကို तू ကဘလို့ရောက်ဒီလိုလေးဘောလုံးနေကျင့်တာကောင်းတယ်ကျွန်တော်ကဗုဒ္ဓဘာသာလေးတယ်ကျွန်တော်စိတ်တွေတမာလေးတွေကောင်းတယ်ပြောရင်တသိန်းအီတလီကောင်မလေးတွေဘလောက်ချစ်လဲဆိုရင်အဲ့ဒီစကားလေးပြောရင်အီတလီကောင်မလေးတသိန်းဗုဒ္ဓဘာသာဖြစ်တော့မင်းမပြောနဲ့အခုအဲ့ဒီကောင်ကဗုဒ္ဓဘာသာပြင်ဗုဒ္ဓဘာသာမြန်အီတလီနိုင်ငံနဲ့ကြီးပွားတိုးတက်အသိအဖွဲ့တော့ပတ်စံနေနဲ့လုံနေတယ်အဲ့ဒီဘကြိုဘကီယောကဟာကြောက်တယ်အဲ့တော့စတီးဗ်ဂျော့ကသင်္ကန်းကြီးမှာဗုဒ္ဓဘာသာဖြစ်ကြောင်းပြောရတယ်လေဟိုနိုင်ငံကျော်နဲ့ပို့ तू အန်ဘုဒ္ဓစ် तू ပြောတယ်လေအဲ့ဒီမှာတကဘာလုံးချပြတယ်တချို့ကိစ္စတွေမှာအဲ့လိုရှိပါတယ်ရှိပါတယ်မပြောရဘူးဟိုပါလေ Emmanuel Pittis Pittis ဆိုတဲ့ကောင်ကဘာဗလာမှာနောက်ဆုံးကိုသူတော့ကျွန်တော်ဗုဒ္ဓဘာသာလို့ပြောရတယ်မပြောရဘူးဟိုမှာလေးစပင်သက်ကဘောလုံးသမားလေးအဲတချို့ကောင်တွေကသူတို့ရှိတယ် Rick နဲ့အော်ဟောလီမှာဗုဒ္ဓဘာသာရှိတယ်ငြိမ့်နေရတယ်ဟောလီဗုဒ္ဓဘာသာရှိတယ်ဗုဒ္ဓဘာသာရှိတယ်ဟိုမှာ Bristol က Bristol ဦးနှင်းကရက်တွေတော့မူးရင်နေမူးနေတော့ဟောကမာယန္နဖုန်ကြီးကသွားတယ်ပြီးခုနဒလိုင်းလာမှနေသွားတရားဟောတော့မှအဲ့ကောင်မလေးရက်တွေပြက်ပြီးတော့ပြက်တော့ဗုဒ္ဓဘုဒ္ဓစ်ကြောင့်ဟုတ်တယ် British ရှေ့နော်တမိုင်းနေရှေ့ဒါမှမပြောရဘူးတော့အဲဟောလိဝုဒ်မှာကြော်ကြားသောဟောလိဝုဒ်မှာဗုဒ္ဓဘာသာများတယ်ကိုယ်ရိုက်ထည့်ကြည့်လိုက်တချို့ကိစ္စတွေအဲ့လိုရှိတယ်မပြောတော့ဆရာတော်ကိုယ်တိုင်ပဲ Let's be ကမှာတွေ့ကြရပါတယ်အရာရှိကြီးပေါ့ဖမ်းနေထင်လိုက်တာအဲ့ဒီအရာရှိကြီးကသူသွားတာပေါ့သူအပွင့်နေတယ်အတိဖက်ပြီးခေါ်သွားတယ်ကြောင်နေကိုသူက၆လုံးမျိုးဆိုငါပြက်သက်ပြီးတော့ထင်တာကြောင်ထဲကိုဆွဲခေါ်တာကိုဥကျော်လည်းနဲ့ဒဝိမင်းနဲ့ရှိတာဘာဖြစ်တယ်လဲဆိုတော့ပြီးတော့မှခြေောက်ကိုဖနှက်ချုပ်ပြီးကဗျာသည်ကြောင်ထဲမှာကရော့တာဗုဒ္ဓဘာသာပါတဲ့ရာထူးပြုတ်သွားမှဆိုလို့မပြောရဘူးလတ်စကိုကန်တွေ့တာအတင်းဆွဲခေါ်တော့ဘာအကောင်ကြီးအကြီးပဲအဲ့ဒါပြီးတော့မှဖနှက်ချုပ်ပြီးအတင်းကရော့ခြေောက်ကိုနဖူးနဲ့လိုက်တော့ဒေါ်လာလှူကျွန်တော်ဗုဒ္ဓဘာသာတဲ့ဒါပေမဲ့အသာလေးနေရတဲ့ရှေ့မှာရာထူးတက်ဖို့ရှိတာဖြစ်ချင်ညာကိုယ်တိုင်တွေ့ကြရတာကိုယ်တိုင်ကိုယ်တိုင်ကြုံခဲ့ရပါတယ်အဲ့ဒါကြောင့်မလို့ဗုဒ္ဓတရားတော်များအိန္ဒိယနိုင်ငံမှာလည်းဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဟာတွေဆရာတော်ကအိန္ဒိယတမိုင်းကိုတားမွေနှောင့်နေတာဗုဒ္ဓဘာသာရှိပါတယ်ပတ်စံရဖို့တည်းလုပ်နေတာအဲ့ဒီကလားတွေစိတ်ကောင်းမရှိဘူးတရုတ်စိတ်ကောင်းရှိတယ်ဒီနေရာဒီဒေသတွေကိုဆိုတော့ဗုဒ္ဓဘာသာနေရာအဲ့နေရာတွေသူကလားသိမ့်လိုက်တယ်ပြီးရင်တို့တကဘာလုံးကဗုဒ္ဓဘာသာတွေဗုဒ္ဓဘာသာကိုနေလာပြီးတော့လေးလာရအောင်တို့စီဝိုင်းလုပ်တာတို့အပေါ်မှာကျင့်ယူမှုမရှိဘူးမရှိဘူးတို့တခါဘလောက်ကြည်ညိုမှုရှိလဲဆိုရင်ဖះရှင်ရဲ့လက်တော်တွေကိုသူတို့ရဲ့ရှီဝရဲ့လိန်အဲ့ဒါကိုမြန်မာနိုင်ငံကလေဒီမှာစက်ကိုင်းတဲ့တို့ဘောတို့ကဘလောက်ဆိုတော့ရှီဝလိန်ရှာပုံတော်ကြီးအခုဒါရုပ်ရှင်ပြနေတယ်ဟာရှီဝလိန်ဆိုတော့ရှာပုံတော်ကြီးသွားကူးကြည့်ပြနေတယ်မသွားကြည့်လိုက်ဟောနားမလဲဘူးဘုံမာတွေက
ก็ไม่กูนี่เชื่ออะไรเอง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 
ဟာအဲ့ဒါတို့ကအဲ့ဒါကိုသူတို့တတိမုဏိပဲသူတို့ကလည်းသူတို့တတိမုဏိလောက်တာပဲယရဏသုံးပါးပဲမားနေတယ်လိန်သုံးညောင်းတင်တယ်သူကဖရာသုံးအဲ့ဒါမှစကောင်းပါဦးလိန်သုံးညောင်းတင်တယ်သူကဘုရားတရဏံကိစ္စမိလို့တယ်အဲ့ဒီတည်းစကွာသွားပြီဒါမင်းတို့ပြောရင်ဒါပြောမကောင်းလို့အဲ့တော့အဲ့ဒီလိုမျိုးတွေသူတို့ဘာမှမသိဘူးမြတ်စွာဘုရားရဲ့လက်ပေါ်လေးကိုအဲ့ဒီလိန်တင်ထားတယ်သိရောဒါမျိုးတွေလည်း
mian suap je lewat le, mah payah di pizza thay, payah mah mayah di pizza thay. Tilo luka muri, mian tiu karo, maya naro, cete. Tapi di eri tiu borah bahasa poyi jauh, tiu be poyi be songshop. Tuh tiu suap, arah jalan ni kau ni. India ni tiu ni kuat, India di borah pungir de, borah mati de, mian isi de. Tapi eri macam tu, sih kau macam tu. Tiada malay. Asal di macam ni. Now so along sai kaun shi ba le puwa gorma to ba le gorma tayari ya kaun ne myeswa phaya to re ma ugo thana ta to ba le pyo me pyo ma widuta ye tabe ba lo ti yo a long now so tu ro kaun phit de india sa yi se ya myeswa phaya to re myeswa phaya ta go shin tu ye dhamma ri man ne pan na bo do good man da awadara gorma awadara ai phaya shiwa ye set set myao Ayang tua tora, pido. Nasib payah, Hindi payah, ya tebet jadi tora. Nasib ada account yang jadi sahih saja, pido aja, pido aja. Tapi yang mulut ada nana siro, medari siro, kerunari siro, muri dari siro, puasa ya. Terangkan tuh mah siro, tila kayu jadi siro, wibad nari siro, pilih tuh muni siro, lu naine, tan naine, na naine, tiap tuh naine. Lu jene, dana lelu jene lelu, saudi jene tila, soalnya puasa jene meda. Kemudian mereka nanti, kau nu pilih sunu kunci ni, si ni dia. Eri pilih sunu si ni dia, cai marau ma, ni thari ya, lumu ye be, neng ye be, siwa ye be ka. Tada na bada na, kimbiru, amun dia ari, agara dia ari, jenyuri si ni dia suin. Di tada na ma, hore duri nedoa me, sana ni di nedoa me, kemudian yang ni nedoa me, mida ni nedoa ini, minu neng mida bi bo, uizi pi bi bo, dah biar ni lah. Aku alam si ni dia. Seroi di leh si ni dia, tiada si dia seroi di, temari kau ni seroi di, pinya dia dia, ah seropi ahi dia, abirzari guru di, TV di kari, tarik si ni dia orang mah, minu tanda nau, cione ni kaya ni abisun, TV di kari, ni ngarung ni ngawa, ku sang ngawa lo pinya ni, TV di kari, bila tu agung sana pohi di, ngawa ni sang ngawa, tungsa tu la de, ni dia awalai de, kurasa horor mah, tungliwa si dia, ngaru horor ngaru. Oh, kuze, ngaku kuze cawang, ngaruh baham jutia, tu dua ribu kau ni ada, yang utam yulu, ngaruh payah sari ribu. Ho ya? Eno tiang awal tu bilam mian ada. Dah suruh sih, dilu pungsan ini, bahasa ibu ka, kau ni bahle kene, chote mudi, siwa ye, lumu ye, nengai ibu ka chote lah, piya ibu ka chote lah, aku mah piya miro. Lumai zolin siang tu bilam lumu mewen kene awni, aku mah. Wujud ia mesti hulai. Kaliri, tak kau dah yang hujan mian kau cium yang tu dah siwa si. Eh ramah, pura wara kawa mingala tuwi. Aku mah tilu ni nanti nol nol lawu ni kau mah. Pige re, bapa macam ni pige lawu mah mesti hulai. Mingala tu dah piantin si. Adi mingala tu kau le, tak ada suwa kau pelai, thulai, tenglai ni. Pido. Tapi mulai suwa telar le. Mingala tu mingala tiar suwe. Cakap bahasa si lu le, mesai mau. Mingala tiar di. Lumai ni mempunyai nadi, bora bahasa ni mempunyai bau. Lumai zolin siang tuh itu belum. Tak kau tak yang aku demi aku cium yang tu dah siwa si, bapa. Ada berunam. Ada di Islam ni cintung lu yari le, kerja ni cintung lu yari. Ada arka suwat dala, pelai piang yo. Agur ka piang mit, maru ya tiaga le, wen like thulai ni. Pidu ni di tenlai, matenlai. Awe no, loga ni di tenlai matenlai. Tu mian nengah maro, thosho. Islam yang ni malah tawshau di Islam tu ya tawshau pe. Kriya yang tawshau pe. Di mana amu amu wen lay tu wen so tu so tu alu pi ane. Kaliri ayo. Siapa je mula masih? Cium yudiar garwa ni wadala masih. Masih ulah.
Karawan ibadah masih itu, terus tembengnya masih itu. Dia mama kau ini napa? Demasi ada heau ni dek. Kau ingat demasi ada uzen heau ni dek. Terus biar memang terus dua tembengnya kau ini napa? Kau ini napa uzen dia heau ni dek. Kali kau biar kau ingat cijau ni mana? Tu negara ni ada tak? Tengah ya, tu tembengnya ni thama. Tengah tengah mu masih itu. Uzen ni ulah heau ni lu kalau tadi lu mukawa u, majai bu mana buat tembeng. Terlalu suruh ala cijau. Jual, dah jauh malu. Pura pada tadana roh ini, wagon labi ini, tahun tahunnya sesat lego ni, wagon labi ni meta karo ni ma, meta kuzi puan ibu. Biok bibi, tila ni meta sila dapat cincang tak kuang ayah, tamawat ini minum ayah, jual. Tru ye meta jadi, mana no? Kono cini, tikan cini, ari meta jadi jauh. Nauso ari tak kuang ayah ga, lubi layau go. Tengah ayu ama tua biru, tengah ayu mili, ayu mili hari ayu, nyusul apa ya? Tiada cangkung dah. Yang orang kata orang yang di pohon ia banyak, terus emas tangga ia siapa hari pihat tuan? Cepat, pertama buat tiri, tila ngaban eh, niatan eh, tila itu, tak kahamar eh, tiba eh, kamausan nabi pihat eh, biasa lah eh, lubi yau eh, siapa hari pihat tuan? Ha, tila ya jo jesu, niatan ya jo jesu, kau ya, tila ya jo jesu. Mereka itu nak kuat ye. Wibadan ada yang mereka lawa dewu, tiada mana yang dewu, kematian mati yang dewu, beri masa yang dewu, tadalah masa yang dewu. Tak khobohan ni biro, mati ni kerja sekarang. Ati narong ni de, narong ni. Cakap gua, mana gua tak khobohan orang tanah kuat esok sesen beli de. Tapi hari pula mana lawa sesen macam apa? Elu piye mereka? Tuk tiru aje. Tanah tiru balik, tu dia bawa. Nabi yau de. Tadi ya buat macam yang apa je, awi no, tau, mesti ada di luar papi yo. Ini yang amat orang kau, ilo kau orang kau mesti ada di luar papi bahasa, tu mesti ada di cincin chicken jauh, ini yang minyih, cincin piasa kui, cetau mesti luar cincin jauh bahasa, nampak luar ini emia yo, titu sesan demi ayam yo, sanyi bama emia yo, sanyi lu e pan lu mui yo, nengah ini jengjang taya di pih, tu mesti ada di gua cete yo. Kemudian bawa na pamiya nangja pilih, kama wakil dah wibaga wadung dan nyinya mah anu parti dah nih banti yang wansan nindo turagamnya pecah bahasa kongtri.